Hi everyone, good morning, good afternoon. အားလုံးပဲမင်္ဂလာပါမင်္ဂလာနေ့လေးကမင်္ဂလာညနေခင်းပါလို့လည်းခေါ်ဆက်ထားလိုက်ပါတယ်ဒီနေ့ကျမတို့နဲ့ပွဲကိုတက်ရောက်လာတဲ့အတွက်လည်းကျေးဇူးတင်ပါတယ်ကျမက prayer ပဲလို့ခေါ်ပါတယ်ကျမကနေပြီးတဲ့အခါမှာဆိုလို့ရှိရင်တော့ဒီမှာဘို့တော့သူကနေပြီးတဲ့အခါမှာ Asia Justice Coalition Secretary ဖွဲ့ရတဲ့တာဝန်ယူသူဖြစ်ပါတယ်ဒါကပြောမယ်ဆိုရင်တော့တကယ်ကိုကဘာမှာဘာလူခွင့် BBC ဆိုင်ရာလူခွင့်ချိုးဖောက်မှုတွေနဲ့ပတ်သက်ပြီးတော့လူခွင့်အာရှတိုင်းမှာရှိတဲ့ BBC ဆိုင်ရာလူခွင့်ဥပဒေနဲ့ပတ်သက်တဲ့ဆိုရင်းနဲ့ချိုးဖောက်မှုတွေနဲ့ပတ်သက်ပြီးတဲ့အခါမှာဆိုတော့တရားမျှတမှုတွေတောင်းခံလို့တာဖြစ်ပါတယ်ကျမတို့ကနေပြီးတဲ့အခါဒီတန်ត្រကိုဒေတာတွင်းမှာနိုင်ငံတကာရပ်ဖက်လူဖွဲ့စည်းတွေအကုန်လုံးကနေပါဝင်ပြီးတဲ့အခါမှာတစ်ချိန်တည်းမှာသူကနေပြီးတဲ့အခါမှာအာရှတိုင်းမှာဖြစ်တဲ့နိုင်ငံတကာတရားမျှတမှုနဲ့တောင်းခံမှုတွေရောက်ဖို့ဖြစ်ပါတယ်အရင်ဆုံးတော့ housekeeping ပေါ့ကျမတို့ဒီနေ့လုပ်သွားမယ်အကြောင်းလေးကိုအရင်ဆုံးရှင်းပြခြင်းပါတယ်ကျမတို့ကနေပြီးတဲ့အခါမှာအခုအရင်ဆုံးတော့ပါဝင်ဆွေးနွေးသွားမဲ့သူတွေစီကနေပြီးတဲ့အခါအဖွင့်စကားလေးနောက်ထောင်မှာဖြစ်ပါတယ်ပြီးရင်တော့ကျမတို့ကမိကုန်းလေးတွေပေးတဲ့ဆွေးနွေးပွဲလေးရှိပါမယ်ပြီးရင်တော့အမေးဖြေလေးတွေကိုကျမတို့ပေးသွားမှာဖြစ်ချိန်ပေးသွားမှာဖြစ်ပါတယ်အကိစ္စကျမတို့မှာမေးစရာလေးရှိမယ်ဆိုရင်တော့ Q&A မှာမေးဖို့ဖြစ်ပါတယ် chat box မှာမိကုန်းလေးတွေမမေးပါနဲ့နောက်ပြီးတော့လည်း Q&A ဆိုတာကိုလည်းကျမတို့ screen အောက်လေးမှာရှိပါတယ်မိကုန်းလေးကိုကြိုက်တဲ့အချိန်မှာမေးပါကျမတို့ကတော့ Q&A box ကိုလည်းကြည့်နေမှာဖြစ်ပါတယ်ဆက်ဆိုတော့မိကုန်းလေးတွေမေးထားတယ်ဆိုရင်တော့ဖြေပေးသွားမှာဖြစ်ပါတယ်ဒီမိကုန်းလေးတွေကိုလည်းတရားကိုဖြေစေချင်တယ်ဆိုတော့အဲ့ဒီတွေကိုတစ်ခါလေး tag လေးလုပ်ပေးစေချင်ပါတယ်အရင်ဆုံးတော့ကျွန်မ3-4ချက်လောက်နဲ့ပဲဆွေးနွေးမှုလေးကိုစပြီးတော့ကျွန်မအရင်ဆုံးမိတ်ဆက်ပေးလိုက်ပါမယ်ပြီးသွားရင်တော့ panel ကနေပြီးတဲ့အခါမှာဆွေးနွေးတော့ဆက်ဆံများကဆွေးနွေးကြအောင်ဖြစ်ပါတယ်ပြောမယ်ဆိုလို့ရှိရင်အခုလက်ရှိမှာဒီပြောတော့ပြီးခဲ့မိနစ်ကမှာကိုနောက်ပြီးတော့ဒီအတွင်းမှာကိုကျွန်တော်ဖြစ်နေတဲ့ဖြစ်စဉ်တွေရှိပါတယ်ဆက်ဆံအကုန်လုံးကလည်းပဲသိနေကြပါလိမ့်မယ်နောက်ပြီးတဲ့အခါမှာဆိုကျွန်တော်တို့ကတော့အင်္ဂါနေ့ကဆိုကဲလို့ရှိရင်လည်း ICJ မှာဘာတွေဖြစ်နေတဲ့ဘာလို့ထုတ်လုပ်နေအခုလက်ရှိမှာကြားနာမှုတွေအကြောင်းလည်းကျွန်တော်ကြားနာပြီးသားနားထောင်ပြီးသားဖြစ်ပါတယ်ကျွန်မကနည်းနည်းလေးချစ်တဲ့နောက်ဆုတ်ပြီးတဲ့အခါမှာပြန်ပြီးတော့ဘာတွေဖြစ်နေတယ်အခုလက်ရှိနေထီမြန်မာပြည်ဖြစ်နေဆိုတာလေးနည်းနည်းလေးပြောပြချင်ပါတယ်ချိန်ထဲမှာဘာတွေကတက်ရောက်မှုတွေရှိလာမလဲမြန်မာနိုင်ငံလုံးတော့တက်ရောက်မှုတွေဘယ်လိုရှိနေသလဲ Ranger နော်လူမျိုးတွေစုတွေအတွက်ကိုဘယ်လိုများတက်ရောက်မှုတွေရှိသလဲဆိုတာလေးကိုပြန်ကြည့်ပါမယ်ကျွန်တော်တို့ဥပဒေတရားဆွတ်ဆိုမှုတွေကြားနာမှုတွေကြည့်မယ်ဆိုလို့ရှိရင်ဒါကနိုင်ငံတကာမှာဖြစ်နေတဲ့ ICC မှာလောက်တာလေးရှိသလို ICJ မှာလည်းရှိပါတယ်နောက်ပြီးတဲ့အခါမှာ Universal Jurisdiction အရာအာဂျင်တီနာမှာတရားစွဲနေတာလည်းရှိပါတယ်ဒါတွေမကပါဘူးမြန်မာနိုင်ငံပုံမကျေပြန့်ထားတဲ့ရန်ရာတွေကတော့အများကြီးလည်းရှိနေတယ်အဲ့တော့ဒါကြီးကြားထဲမှာကိုဘယ်လိုတွေချိတ်ဆက်မှုတွေရှိနေပါသလဲချိန်ထဲမှာပဲ Ranger မျိုးစုတွေအတွက်ကိုဘယ်လိုများဆက်ဆက်နေမလဲဆိုတာလေးတွေကိုကျွန်တော်တို့တစ်ခုလုံးကိုခြုံပြီးကြည့်ရမှာဖြစ်ပါတယ်ဒါတွေမကပါဘူးနောက်ဆုံးတစ်ချက်အနေနဲ့ကျွန်တော်တို့စဉ်းစားစေချင်တာကရှေ့ဆက်ပြီးတော့ဘာတွေဖြစ်မှာလဲဘာတွေမျှော်လင့်ချက်တွေရှိပါလဲဘာတွေစိုးရိမ်မှုတွေရှိတယ်ဘာတွေကြောက်နေရသလဲနိုင်ငံအတိုင်းဝန်စီကောဘာတွေကမျှော်မှန်းထားပါလဲကုလသမဂ္ဂတို့လို့ဘက်ကူစီကောဘာတွေမျှော်မှန်းထားသလဲဘာတွေများနာဂတ်အတွက်ကိုလုပ်ဖို့လိုမလဲဆိုတာလေးဆွေးနွေးချင်ပါတယ်ဒါလေးနဲ့ပဲစပြီးတော့ဒါကတော့ကျွန်တော်တို့ဒီနေ့စဉ်းစားမယ်ဆွေးနွေးမှုမူပေါင်းလေးတွေဖြစ်ပါတယ်ဒီကနေပြီးတဲ့အခါမှာစတင်ပြီးတော့ကျွန်တော်တို့ကဒီနေ့ပေါင်းဆွေးနွေးသွားမယ်တကယ်ကိုပေါ့နော်Ranger အေးနဲ့ပတ်သက်ပြီးလုံးနေတဲ့တချို့လှုပ်ရှားသူတွေဘယ်ကိုလို့စော်နေတဲ့ဒီအကုန်လုံးကိုဖိတ်ခေါ်ထားတာဖြစ်ပါတယ်ဒီသူတွေနဲ့ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမှာပေါင်းဆွေးနွေးသွားမဲ့သူတွေဆိုတော့အရင်ကစိတ်ဝင်စားစရာကောင်းတဲ့ဆွေးနွေးမှုတွေရှားမယ်လို့လည်းထင်ပါတယ်အခုကျွန်တော်ဆက်ပြီးတဲ့အခါမှာပေါ့ပေါင်းဆွေးနွေးသွားမဲ့သူတွေကိုရေးအကြောင်းလေးကိုပြောသွားမယ်ပြီးတော့ကျွန်တော်ဆွေးနွေးမှုတွေကိုစတင်မှဖြစ်ပါတယ်အရင်ဆုံးမဝဝေးနဲ့စတင်ပါတယ်မွေနုကအရင်နိုင်ငံရေးကျင်းသားတူဖြစ်တယ်လို့နိုင်ငံရေးကျင်းသားဟောင်းတစ်ခုဖြစ်တဲ့ချိန်မှာ Women Peace Network အဖွဲ့ရဲ့ဒီထောင်သူတဲ့ director ဖြစ်ပါတယ်ကျွန်မဝေဟာဆိုလို့ရှိရင်တော့အဖေမနော်ဒီမိုကရေစီရေးလှုပ်ရှားမှုတွေကြောင့်မလို့လေနိုင်ငံရေးအကျဉ်းသားဖြစ်ကို9နှစ်တိထောင်ချခံရပါတယ်2017မှာလွှတ်စင်ရစားပြီးတဲ့အခါမှာဒီမိုကရေစီလူခွင့်နဲ့ပတ်သက်ပြီးတဲ့အခါမှာတောက်လျှောက်လှုပ်ရှားနေတယ်သူပြင်တော့နောက်ပြီးတဲ့အခါမှာဆိုတော့ဖေချင်းခင်တဲ့အမျိုးသမီးများနဲ့မကောက်သူ့ရဲ့တိုင်းမျိုးဖြစ်တဲ့နိုရင်ဂျာလူမျိုးတွေကိုလုံနေရေးကိုလှုပ်ရှားနေသူပါတယ်ကိုထုံးခင်ကတော့ဓာတ်တွေပြီးတဲ့အခါမှာခိုင်ပြည်နယ်မှာလာတဲ့ရိုဟင်ဂျာမွတ်စလင်တူဖြစ်ပါတယ်နောက် Brook လို့ခေါ်တဲ့ဗမာရိုဟင်ဂျာအသင်းရဲ့ဥက္ကဋ္ဌလည်းဖြစ်ပါတယ်ဒါပေမဲ့ရိုဟင်ဂျာလူမျိုးတွေကိုလည်းတက်ကြွလှုပ်ရှားသူတူလည်းဖြစ်ပါတယ်နောက်ပြီးတော့ချိန်ထဲမှာပဲဆရာထုတ်ခင်ဟာဆိုလို့ရှိရင်တော့ဘောတော့အာဂျင်တီနာနဲ့ jurisdiction တရားစွဲဆိုမှုလုပ်နေရလဲရှိပါတယ်ပြောမယ်ဆိုလို့ရှိရင်တော့ဒီလို Ranger အရေးတော်လှုပ်ရှားတာဆိုတော့ကဘာကူဘောတော့အချိန်များစွာပတ်နေခဲ့သူတွေဖြစ်ပါတယ်ချိန်ထဲမှာပဲဒီလို Ranger တွေဆိုင်ကြီးလူမျိုးတို့တစ်ဖက်မျိုးအကြောင်းကို American Congress လွှတ်တော်ဥရောပလူခွေရေးကောင်စီကုလသမဂ္ဂလူခွေကောင်စီနဲ့နောက်ပြီးတော့ခြားသောUNဖွဲ့စည်းနေမှာလဲဒါတက်တည်ထွက်ဆိုခဲ့သူတူလည်းဖြစ်ပါတယ် Yasmin Ullah ကတော့ Ranger ကလူမှုတရားမျှတမှုတက်ကြွလှုပ်ရှားသူဖြစ်ပါတယ်ခိုင်ပြည်နယ်မြောက်ပိုင်းမှာမွေးဖွားသူဖြစ်ပါတယ်ဆရာမကတော့1995ခုပြောများတဲ့အတူထိုင်းနိုင်ငံကိုထွက်ပြေးခဲ့ပါတယ်ထိုင်းနိုင်ငံမှာဒုက္ခသည်ဖြစ်နေ2021ခုနှစ်ထိနေခဲ့တာဖြစ်ပါတယ်သူကလက်ရှိမှာဆိုလို့ရှိရင်တော့ Ranger ပေါ့နော်မြန်မာနိုင်ငံခွေဥက္ကဋ္ဌလည်းဖြစ်ပါတယ်တစ်ချိန်တည်းမှာဒါကနေပြီးတော့လည်းပဲတကယ်ကိုအစလူငယ်တွေကိုချိတ်ဆက်ပေးတဲ့မြန်မာမျိုးချိတ်ဆက်ပေးတဲ့စပိန်ကိုလှုပ်ဆောင်နေသူတွေဖြစ်ပါတယ်။ဂျမကဆိုကြလို့ရှိရင်တော့ Time Track ဆိုတဲ့ Rohingya Voice Exhibition ဆိုပြီးတော့ကနေဒါလူခွေပြတိုင်းမှာလည်းလုပ်ခဲ့သူတွေဖြစ်တဲ့ဒါပေမဲ့မကပါဘူး Montreal က Holocaust ပြတိုင်းနဲ့အထိုက်ကြောက်လက်တင်မှာလည်းပါခဲ့သူတစ်ချိန်တည်းမှာငါဟာ Rohingya ဖြစ်တယ်ဆိုတဲ့ဒါကိုလည်းစာအုပ်မှာဆိုတဲ့ခြားသော Rohingya ကြပြဆရာများနဲ့အတူလည်းစာအုပ်ကိုရေးထုတ်ထားသူတွေဖြစ်ပါတယ်။ဂျမကနေပြီးတဲ့အခါမှာဆိုလို့ရှိရင်တော့သူကကမ္ဘာမှာဆိုရင်တော့ Global South ရဲ့တရားအမျိုးသမီးတရားထဲမှာလည်းပါဝင်သူတွေဖြစ်ပါတယ်။ဂျမက
ကနေပြီးတော့ချိန်နေမှာမော်ရာကြီးကောနောက်တစ်ကြောင်ချက်ချောက်ရှာသူတူလည်းဖြစ်ပါတယ်နောက်တစ်ယောက်ဆိုတော့ rights ကျမောင်ဖြစ်ပါတယ်သူကတော့ Rohingya Human Rights Network ကို Rohingya လူခွေကိုရဲခဲ့တီထောင်သူလည်းဖြစ်သလိုဥက္ကဋ္ဌလည်းဖြစ်ပါတယ်သူက volunteer စီတော့ဝန်ထမ်းများလုပ်နေတဲ့ပြည်နိုင်ငံမှာအခြေစိုက်တဲ့ Rohingya ပေါ့နော်ဒါတူးစုမလို့ဆိုကိုရဲတစ်ခုဖြစ်ပါတယ် Rohingya ဆွဆောင်ရေးဖြစ်ဒီစီမံကိန်းတွေလုပ်နေသူတစ်ချိန်တည်းမှာ Rohingya တွေကိုကြောင်းတွေကိုတော့တမူကြောင့်တင်တန်းတွေ Rohingya ဒုက္ခသည်စခန်းတွေကြောင်းတွေပေးတာဖြစ်ပါတယ်ဆီယာကတော့နော်မြန်မာနိုင်ငံကအကြက်လို့ခေါ်တဲ့စစ်တွေကလာတာဖြစ်ပြီးလည်းရှိရတော့ကနေဒါနိုင်ငံအော်တိုဝါမြို့မှာနေထိုင်သူဖြစ်ပါတယ်နောက်ဆုံးပဲအင်းလွယ်ဆိုလို့ကတော့ Rohingya စံတွင်ဖြစ်ပါတယ်သူကတော့ပေါ်တော့ Rohingya တက်ချက်လို့ရှာသူဖြစ်လို့ blogger လည်းဖြစ်ပါတယ်ဒါကနေ Campaign and Media Relation for Free Rohingya Coalition လို့ခေါ်တဲ့ဖွဲ့campaign နဲ့ media နဲ့ပတ်သက်လို့ပေါ့ဒီတော့ပြည်ထောင်သူတွေဖြစ်သလိုညှိနှိုင်းဆောင်ရွက်သူတွေဖြစ်ပါတယ်လို့ဆက်ရှိပြီးသူအနေနဲ့မြန်မာနိုင်ငံထွက်ခဲ့ခြင်းဆက်ရှိတဲ့ကာလအတွင်းမှာတောက်လျှောက်ကိုလူ့ခွေချိုးဖောက်မှုတွေis a prolific ဆိုရခိုင်ပြည်နယ်အတွင်းမှာဖြစ်နေခဲ့တဲ့စီနော်တိုက်ခိုက်မှုတွေကိုလည်းတောက်လျှောက်ကနေလူဖြစ်ပါတယ် Ranger အရေးကို radio မှာရောရုပ်သံမှာရော TV မှာတခြားသောမီဒီယာတွေမှာပါတောက်လျှောက်ကိုပြောနေသူလည်းဖြစ်ပါတယ်သူကနေပြီးသူက campaign တွေကိုတက်ကြွစွာဆောင်ရွက်နေသူတူဖြစ်ပြီးတဲ့အခါမှာနောက်ပြီးတဲ့အခါဒီအင်းနဲ့ပတ်သက်ပြီးတော့ချင်းဒီနောက်ဆုံးချင်းဒီ update တွေကိုဗာမင်းသတင်းချက်လက်ပေးတာတွေတော့ပြန်စစ်ပေးတာ fact checking လုပ်တာတွေကိုချက်လက်တွေကိုစစ်ဆေးမှုတွေကိုလှုပ်ဆောင်နေသူလည်းဖြစ်ပါတယ်ဒါကကျမတို့မှာမဆိုးဆာဆရာကောင်းတဲ့ပါဝင်ဆွေးနွေးသူတွေပဲဖြစ်ပါတယ်အခုဆက်ပြီးတဲ့အခါမှာကျမတို့ကအဖွင့်စကားပြောတာလေးဟာလေးကျမတို့အဖွင့်ပြောဖို့တွေစပါမယ်အဖွင့်ကိုတော့စဖို့ဆိုရင်တော့ Jasmine နဲ့စလိုက်ချင်ပါတယ်ဒါဆွေးနွေးမှုလေးကိုစသွားအောင်ဆရာမ Jasmine ကိုအရင်ဆုံးဖိတ်ခေါ်ချင်ပါတယ်ဆရာမအဖွင့်လေးပြောပြဖို့ပါကျေးဇူးတင်ပါတယ်ရှင်ကျမအချိန်အများကြီးမယူတော့ပါဘူးကျမကအဖွင့်ဆိုတဲ့အခါမှာဟုတ်ဒါပေမဲ့ကျမအနေနဲ့ကတော့ပြောချင်တာကတော့အရင်ဆုံးတော့ဘာလေးကိုနှစ်ချက်ပေါ့ကျမထောက်ပြထင်ပါတယ်ဒါကတော့ဒါကျမတို့အကုန်လုံးအတွက်ကိုဒါကအရေးကြီးတယ်ဆိုတာလေးတွေပါနောက်ပြီးတော့လည်းအခုကျမကိုဖိတ်ခေါ်ပေးတဲ့အတွက်လည်းကျေးဇူးတင်ပါတယ်ကျမအနေနဲ့ကဒီနေ့ကိုဆက်စမတွေအကုန်လုံးနဲ့ထူပါဝင်ဆွေးနွေးခွင့်ရတယ်ထူပဲဂုဏ်ယူဝမ်းမြောက်မိပါတယ်နိုင်ငံတကာမှာလုပ်နေတဲ့လုပ်ငန်းစဉ်တွေအကြောင်းပြောချင်ပါတယ်အခုဖြစ်ဒီ ICJ ပေါ့နော်ဒီမှာဆိုလို့ရှိရင်တော့ဒီကမ္ဘာမှာဆိုကမ္ဘာတရားရုံးမှာဖြစ်နေတဲ့အကုန်လုံးကနေဖြစ်ကြည့်တဲ့တာဝန်ခံရန်တရားတွေမှာထိတ်ဆုံးမှာဖြစ်တဲ့နိုင်ငံတကာအဆင့်မှာလုပ်နေတာတွေအကုန်လုံးဟာဆိုလို့ရှိရင်တော့သူကကျမတို့အကုန်လုံးတွေ့ဒါတွေကပေါ့နော်ဒါကနေပြီးတဲ့အခါမှာအချလောင်းဆိုပြီးပြည်နယ်အကုန်လုံးပြည်လဲသွားမယ်တကယ်ဒီကိုပြရိဟာရှိတဲ့မန်နရီမဟုတ်ပါဘူးရခိုင်ပြည်နယ်မှာလည်းပြောင်းလဲသွားမှာမဟုတ်ဘူးဘင်္ဂလားဒေ့ရှ်မှာလည်းပြောင်းလဲသွားမှာမဟုတ်ဘူးတခြားသောပေါ့နော်ကျွန်တော်ဒေသတွင်းမှာရှိနေတဲ့ရိုဂျာဒုက္ခတွေကပျောက်သွားမှာမဟုတ်ပါအာရှနုံနဲ့ဒေသမှာရှိတဲ့လူတွေတွေလည်းဒီဒုက္ခတွေကပျောက်သွားမှာမဟုတ်ပါဘူးပြောမယ်ဆိုရင်တော့အင်မတန်ကိုကြီးမားသောတကယ်ကိုအရှိန်ဟုန်ကောင်းမွန်သောစ조사အထောက်မှုတွေရှိပါတယ်ဒီလုပ်ငန်းစဉ်တွေကထွက်လာတဲ့အထောက်မှုတွေတော့ရှိပါတယ်အဲ့အထောက်မှုတွေကိုတုံးပြီးတဲ့အခါမှာကျွန်တော်တို့ဆက်လက်ပြီးတဲ့အခါမှာဆိုလို့ရှိရင်တော့တကယ်ကျန်တဲ့အပိုင်းတွေမှာရလူတွေမှာတိုးတက်မှုတွေရှိအောင်လုပ်နိုင်မယ်လို့ထင်ပါတယ်ကျွန်မမျှော်လင့်ပါတယ်စုလဲတောင်းပါတယ်ဒီနော်အခုလက်ရှိဒီလိုတခွင့်လုပ်ငန်းစဉ်နိုင်ငံတကာကနေလုပ်နေတဲ့လို့ဆောင်ချက်တွေကတဆင့်ကျမတို့အင်မတန်အရေးကြီးလာတာဖြစ်တယ်ကျမတို့ရဲ့ပေါ့နော်သူတို့ကနေပြီးတဲ့အခါမှာကျမတို့ရဲ့လူမျိုးစုတွေဟာဆိုရင်တော့တကယ်အရေးပေါ်အနေထားအခြေမျိုးတွေဖြစ်လာမယ်လို့လည်းမျှော်လင့်ပါတယ်နောက်တစ်ချိန်တည်းမှာပဲသူကနေပြီးတဲ့အခါမှာဆိုလို့ရှိရင်တော့ဒီလိုဘလို့ကျမတို့ကနေပြီးတဲ့အခါမျိုးစစ်တပ်ကိုပေါ့နော်ဖြစ်စေနောက်ပြီးတဲ့အခါမှာဆိုလို့ရှိရင်အကုန်လုံးကိုသူကနေပြီးတဲ့အခါတောင်းခံနိုင်ဖို့လည်းလုပ်နိုင်မယ်လို့လည်းထင်ပါတယ်ဒါတွေဟာဆိုကြလို့ရှိရင်တော့သူကတကယ်ကိုပေါ့နော်ကျမတို့ကနေပြီးတဲ့အခါမှာလာဆိုလို့ရှိရင်တော့သူကနေပြီးတဲ့အခါမှာဆိုလို့ရှိရင်တော့ဒါကိုသူတို့အနေနဲ့ကနေပြီးတဲ့အခါမှာဘာတွေကိုတကယ်ကိုရအထက်မှာဟိုသိက္ခာရှိစွာနဲ့ထိုင်ဖို့တွေဒါဟာအင်မတန်ကိုအရေးကြီးတယ်လို့ထင်ပါတယ်ဒါဟာဆိုကြလို့ရှိရင်ဒါကျွန်တော်ဥစားပေးပြီးဖြစ်ပါတယ်ဒါတွေဟာဆိုလို့ရှိရင်တော့သူကနေပြီးတော့ဒါတွေဟာဆိုလို့ရှိရင်တော့ဘာမှကိုမဟုတ်ကျွန်တော်တို့အနေနဲ့ကနေပြီးတဲ့အခါမှာဆိုလို့ရှိရင်တော့ဒီလိုနိုင်ငံတကာကနေပြီးတဲ့အခါအမျိုးမျိုးတွေအဟာတွေတရားတွေဘာလို့မှမသိတာဖြစ်စာမလို့တော့အခုဆိုရင် action ဆိုလို့ဆောင်ချက်ကိုရပါကျွန်တော်စအားထုတ်မှုတွေအကုန်လုံးဆောင်ချက်ကိုဥတည်ပြီးတော့တွားမှာဖြစ်ပါတယ်ဒါဟာဆိုလို့ရှိရင်လည်းကျွန်တော်တို့ကနေပြီးတဲ့အခါမှာလိုအပ်ဆုံးဖြစ်မှာဖြစ်တာထိရောက်ဆုံးတော့ပေါ့နော်ဒါထိခိုက်နေတဲ့အတွက်ကိုထိရောက်ဆုံးတော့အခုညီတွေဖြစ်ပါလိမ့်မယ်ဒီတွေအကုန်လုံးဟာဆိုလို့ရှိရင်တော့လည်းပဲဟိုကနေဆက်ပြီးတဲ့အခါမှာဆိုလို့ရှိရင်လည်းသူကနေပြီးတဲ့အခါမှာဆိုလို့ရှိရင်တော့လည်းပဲဒါကလည်းပေါ့နော်ဒီအကုန်လုံးကနေပြီးတဲ့အခါလုံးနိုင်အပိုင်းတွေပါအဲအကြောင်းမို့လို့ဒါနဲ့ပတ်သက်ပြီးတော့ပြောချင်တာကတော့နော်ပြောမယ်ဆိုရင်တော့လူမျိုးတိုးသက်ဖြတ်မှုဆိုရက်မရက်သေးပါဘူးစစ်တပ်ကလည်းရက်နေတာမဟုတ်ပါဘူးသူကနေပြီးတဲ့အခါမှာသူ2019ကနေပြီးတဲ့အခါမှာတောက်လျှောက်တယ်လုံနေစေဖြစ်ပါတယ်နောက်အချိန်ထဲမှာရိုဂျာတွေကိုလည်းအမြဲတမ်းကိုပဲဖယ်ကျင်ထားလို့နောက်ပြီးတဲ့အခါမှာအရေးကြီးလာတယ်ပေါ့နော်နိုင်ငံရေးပါဝင်မှုတွေကနေဖယ်ရှားခံနေရတော့ပဲဖြစ်ပါတယ်ဒါတွေမကပါဘူးရိုဂျာပေါင်းမြောက်များစွာဟာဆိုပြီးခဲ့တဲ့ဒီ3လအတွင်းမှာကိုပဲပေါ့နော်ဖြစ်ခဲ့တာလေးရှိပါလိမ့်မယ်ဒါကဆိုလို့ရှိရင်တော့ကျမတို့ကနေပြီးတော့အများဝစမဝေလူဖွဲ့ဖြစ်တဲ့ Women Peace Network ကအချက်လက်တွေကိုကျမကိုးကွာကျင်တာပါပြောမယ်ဆိုကြလို့ရှိရင်တော့အမျိုးသမီးတွေခါတော်တော်အမျိုးသမီးတွေများစွာဖက်စီခံရတာတွေရှိတယ်သူလှုပ်ရှားမှုတွေလုပ်နေတဲ့ဒါသွားလာတွေခီးသွားလာတယ်ဆိုတာအကြောင်းကိုပဲပြောတာမျိုးရှိပါတယ်ဒီလိုပေါ့နော် mobility လို့ခေါ်တယ်သူတို့ဒါဟာဆိုလို့ရှိရင်တော့ပြောမယ်ဆိုလို့ရှိရင်တော့တကယ်ကိုပေါ့နော်ဒါ ranger တွေကိုလုပ်နေတဲ့လှုပ်ရှားသွားလောက်ခွင့်မပြုတာတွေဟာဆိုလို့ရှိရင်ဒါအရေးကြီးတဲ့ချက်ပဲဖြစ်ပါတယ်နို
နိုင်ငံအတိုင်းဝိုင်းနေထားကိုမေ့လို့မရပါဘူးရိုဟင်ဂျာတွေရဲ့လူမျိုးသတ်ဖြတ်မှုဆိုတာအခုလက်ရှိလေဖြစ်နေစေဖြစ်ပါတယ်သူတို့တွေကခန်းစားနေရတယ်ဖြစ်ပါတယ်ဒါတွေကိုမေ့ထားလို့မရပါဘူးကွာအမြဲတမ်းကိုရိုဟင်ဂျာအရေးကိုရိုဟင်ဂျာအရေးကိုတောက်လျှောက်စောင့်ကြည့်နေလို့ရပါတယ်စောင့်ကြည့်နေလို့အခုလက်ရှိမှာလည်းဖြစ်နေစေသူတို့တွေကခန်းစားနေရတယ်ဆိုတာကိုမှတ်သားထားဖို့လိုပါတယ်ရိုဟင်ဂျာတွေကိုလည်းတကယ်ကိုဦးစားပေးပြီးတော့လှုပ်သွားဖို့လည်းလိုပါတယ်ရိုဟင်ဂျာအရေးကိုပေါ့နော်ကျမတို့အနေနဲ့ကနေပြီးတဲ့အခါမှာဆိုလို့ရှိရင်တော့သူကနေပြီးတဲ့အခါမှာဆိုလို့ရှိရင်တော့တကယ်ကိုပေါ့နော်ဒါကိုဒီလိုပေါ့နော်အကဲ့များတခြားသောပြဿနာမျိုးပေါ့နော်ဒါနိုင်ငံအတွင်းမှာဆိုလို့မရပါဘူးကျမတို့ကနေပြီးတဲ့အခါမှာရိုဟင်ဂျာနဲ့ကိုပဲကျမတို့စားမှာဖြစ်တယ်ဒီမဲ့တစ်ချိန်တည်းမှာပဲကွာရိုဟင်ဂျာတွေခန်းစားနေရတာကိုမလုပ်ဖ ೇನೆ မရှင်းနိုင်ဘဲနဲ့ဆိုလို့ရှိရင်တော့မရပါဘူးအဲ့ဆိုရင်တော့ဘာတွေလုပ်နိုင်မလဲဆိုတာကိုဒီပြဿနာကိုဖြေရှင်းဖို့အတွက်ကပြည်နေမှာမဟုတ်ပါဘူးဒီချက်ကလည်းအရေးကြီးပါတယ်နောက်တစ်ချက်ကဒီလိုဒီရောတွင်းမှာပေါ့နော်ကျမနောက်ပိုင်းမှာလည်းမေကွန်းတွေမှာလည်းအရေးကြီးပါလိမ့်မယ်ဆွေးနွေးမှုမှာလည်းအရေးကြီးတာလည်းရှိပါလိမ့်မယ်အဲ့ဒါဘာလဲဆိုတော့ကျမသိတာပြောရမယ်ဆိုရင်တော့ဒီမှာဆွေးနွေးမှုတွေရှိပါတယ်เนาะကျမတို့အနေနဲ့ကတော်တော်လေးကိုပေါ့နော်နောက်ပြီးတော့မကျင်တဲ့ချက်တွေလည်းရှိပါတယ်စစ်တပ်နဲ့ပတ်သက်ပြီးတဲ့အခါမှာပေါ့စစ်တပ်ကမြန်မာနိုင်ငံကိုစားပြုသူဖြစ်နေတဲ့အပေါ်မှာကျမတော်တော်ကြီးကိုမကျင်တဲ့ကြောက်ဆိုတာသိပါဒါဒီအကောင်းဆုံးအနေထားမဟုတ်ဘူးကျမလည်းမကောင်းဘူးလို့လည်းမြင်တယ်ကြိုက်တာလို့ဖြစ်တယ်ဒါပေမဲ့တစ်ချိန်တည်းမှာကျမတို့ကြည့်ရမယ်ဆိုလို့ရှိရင်တော့ကျမတို့ကနေပြီးတဲ့အခါမှာသူဒီစစ်တပ်ကဘလို့များပေါ့နော်ကျမတို့ကနေပြီးတဲ့အခါမှာတရားရုံးတစ်ခုမှာစစ်တပ်ကဘလို့မြင်လဲဆိုတာကိုကြားရကောင်းတယ်သူတို့အမြဲတမ်းကိုယ်စလိနဲ့တွားခဲ့တာပါ process နဲ့တွားခုနစစ်တပ်ကိုယ်တိုင်ကသူတို့လာပြီးပြောရမယ်ဆိုတာဖြစ်တယ်ဒါဆိုကျွန်တော်တို့ဒီကနေ့နာသူတွေကစစ်တပ်ကိုယ်တိုင်ကကျူးလွန်တဲ့သူတွေကတရားမှရင်ဆိုင်ရတယ်ဆိုတာကျမတို့တို့ကဘာပြောနော်သူတို့ရဲ့နော်ကိုစားပြုတဲ့ရှစ်တွေကသူတို့စစ်တပ်ကိုစားဓာတ်ပြောလိုက်တယ်ဆိုတာကကျမတို့တို့စိတ်ဝင်စားစရာလေးတွေဖြစ်ပါလိမ့်မယ်ဒါဟာဆိုကြလို့ရှိရင်တော့သူကနေပြီးတဲ့အခါမှာနောက်လာမယ့်ရန်ရားတွေမှာဆိုကြလို့ရှိရင်လည်းဖြစ်လာပါလိမ့်မရှိလာမယ်လို့လည်းမျှော်လင့်ပါတယ်အဲ့ဒါဆိုလို့ရှိရင်တော့ပို့ပြီးတော့လည်းဆက်ပြီးတော့ကြိုးစားထုတ်မှုတွေလုပ်သွားမယ်လို့ထင်ပါတယ်နောက်ပြီးတော့တစ်ချိန်တည်းမှာပဲဖျားတွေကိုလည်းဆက်ပြီးပေးနိုင်မယ်လို့လည်းထင်ပါတယ်ကိုစားပြုမှုကအခုနေချိန်မှာကိုစားပြုမှုကလည်းဒါအထောက်အကူဖြစ်မယ်လို့ထင်ပါတယ်ဒီလိုကိုစားပြုမှုကဒါကဘာလဲဆိုတော့ proxy မဟုတ်လို့သူတို့ကိုယ်တိုင်မှုကိုရင်ဆိုင်ရတယ်ဆိုတာကကျွန်တော်တို့ဖြစ်ပါတယ်အဲ့တော့ကိုလည်းအာရုံစိုက်ပေးတဲ့အတွက်လည်းကျေးဇူး Thank you very much, Jasmine, for your remarks. I think I'll turn to Wei Wei now. Thank you very much, Priya. It's an honor to join you all today. I will also be quite quick, and I will leave the time for Q&A more to have a, I guess, more engaging discussion. So despite the ongoing ICJ's hearing and nationwide pro-democracy movement, the Myanmar military attempted coup last year has exacerbated the situations for all Rohingya as a group. We must remember that the junta is composed of the same forces that launched the genocidal attack against our community in 2017 and are continue to practice genocidal policies and segregation as we speak. Like decades before, the Myanmar military is systematically persecuting Rohingya remaining in Myanmar, including by confining over 150,000 people in Rakhine State and penalizing Rohingya movement, as Yasmin mentions, and imposing many other forms of repressions, including sweat and sit family, very humiliated family check-in processes, and targeting us with hate speeches and other form of racist propaganda. Once again, the root of the military's systematic persecutions of our group is what has been bravely communicated by the Gambia over these years. The military wants to murder us, debilitate us with mental and physical harms, and destroy us completely. Today, junta is again whitewashing of its murderous agenda to the highest court of the world is further evidence that these perpetrators of genocide will never be agents of peace. And being reminded of this, Rohingya in Bangladesh and across the world are losing hope about our common future and prospect of repatriation. We fear that we may be left to face squalid camps, restricted livelihood, and increasing securitizations, hate narrative, and again, with prospect of no returning to our home and to rebuild our life as a community. And through the hearings,
And though the hearings give us a hope for justice, we worry that the world may continue to see us as nothing more than just victims of genocide. This applies to Myanmar as well, though it has been some progress for justice and accountability over the past year. The key change that the attempted coup has brought is more discussions about the Rohingyas' coexistence in federal democracy in the country's future. It is also because more and more Myanmar people are recognizing the generational suffering of ethnic minorities and leaders of the pro-democracy movement, including NUG, are expressing a stronger commitment to following international standards than previous government. However, over a year since the attempted coup, Rohingya remain excluded as agents and key stakeholders in this potentially transformative movement of our country. Leaders and policymakers have yet to invite our community as participants or in debates related to our future, or have dialogue to come up with a potential agreement for our futures, to secure our futures in Myanmar, our future in Myanmar. In Myanmar and abroad, certain experts and organizations are raising concerns about the country's representations before the ICJ without even consulting us and asking us what justice truly means for us and what does all these processes mean. Like during the so-called democratic transitions in the past, Rohingya are being sidelined in discussions related to our own future and our country. Instead, we continue to be tokenized for one's political advantage, and our expert insights are dismissed as if our perspective can only be those of victims and never survivors. What the attempted coup has brought about now more than ever is the need for Rohingya to be included as stakeholders seen as seriously in Myanmar's future. As the people of Myanmar progress towards a truly inclusive democracy, it is important that all actors meaningfully engage with our community in any relevant discussions. United by a common enemy, which is the junta, we must also remember that what connects the issue related to Myanmar and Rohingya is the military's decades-long impunity. As the ICJ hearing work to end this, most likely in years' time, the UN member states and UN Security Council must take concerted and coordinated actions against the junta immediately by adopting the resolutions that include targeted economic sanctions, financial penalties, global arms embargo, and referral to the International Criminal Court. What is happening, the situations of Rohingya and what is happening against our people in Myanmar and Bangladesh today is the result of decades of such impunity, as well as the failure to act upon the voice of Rohingya. Amid the ICJ hearing, the nationwide pro-democracy movement, our voice must be heard and trusted. We are the experts of our genocide. The path forward for Rohingya can only be led by the Rohingya. Thank you very much. Thank you very much, Weiwei. We'll now turn to Tunkin. Thank you, Priya. Thank you, Global Justice Center, organizing this event, and glad to be here with my brothers and sisters in a great panel today as we are talking about what is the path forward for the community. If I may point out, the first thing is the justice for the Rohingya. This ICJ case is very important,
And I'm glad to see that it is moving forward, no matter what there is presentation issues or those things we are hearing. But as a Rohingya, as a genocide survivor, we want justice. So for the justice, we do not want to get delayed, and justice delayed, justice denied. And what we can see here, right, like my sisters are mentioned, you know, harassment, extortions, and the existential threat to the Rohingya in our Rakhine state, denying our citizenship and denying our identity. And we can see that unbearable situation created by the Burmese military in the past government, and the people are fleeing from the country, from Rakhine state, many by boat, and they were sentenced to jail and sending them to the prison, and even, you know, very teenagers are included there. And so long we are calling for international community for justice and for restoring our rights. And during the 2015-20s, before the coup, we knocked all the doors to restore the rights of our brothers and sisters. And 600,000 Rohingya people, they are the risks of genocide, and genocide is ongoing there. We never know what happened anytime soon. And there are many ways we are facing, you know, not only, you know, from the military, from other sides, we are also facing a lot of threats for our existence. And 1 million Rohingya in the camp, they are still with a squalid condition. We appreciate Bangladesh government giving us a shelter. And unfortunately, 40% population are children. Unfortunately, they are not getting education. A growing population without education. Of course, we appreciate Bangladesh giving us a shelter. Same time, we want to see that Bangladesh government support, empower Rohingya community. I mean, educating, allowing us. Of course, international community supporting for humanitarian aid, we really appreciate. And Bangladesh government, we want to appeal to allow Rohingya people capacity building. Education is the backbone of the community. Our young brothers and sisters, they are not getting education, and we don't know after 10 years what these children will be and their future will be. No one knows. And so, same time, international community, they are supporting justice. And we can see targeting military sanctions and military aid cutting. These are welcoming step. But we have not seen, except Canada and Netherlands, no country joining this case, even though we campaigning for so long. And we have not seen the countries, they are supporting, you know, other justice cases. I mean, when we look around here, these are all the recommendation UN fact-finding missions. United Nations fact-finding mission mentioned that what's happening to the Rohingya is genocide, and still not accepting the report, unfortunately, and not supporting what they should do. We can see, to be honest, lip service here, not practical action taken by governments. Of course, we appreciate their support, humanitarian aid for the people. Of course, Rohingya survival is important. But we are a people, we have our culture, we have our civilization, we have our land in our country. We have a native land. So we grown up with our income, with our properties we had. We are a people belongs to Burma, and we
have our forefathers been participated building up Burma nation in constitutional issues and others. So we are not a people like without any kind of floating people or something like that. We do want to treat it with that way to us, you know. So we belongs to Burma. We want to see international community political solution to return back our native land with our rights and protection. And that is what I can see from international side, and much more need to be done. Of course, international community focus is on coup, military coup that's happened. Of course, we are together with the people of Burma together fighting to get rid of these military criminal gangs who are killing the people of Burma every day. We are together with them. We have feeling when I can see our brothers and sisters in Shin State, Kachin State, Karen State, Karenni State, and Tenterland houses were burned down. Our hearts and minds are with them. We can feel the same because we Rohingya suffered enough of this. We know how military crimes against Rohingya people. At the same time, when a community facing genocide, this needs to be also important to focus and including not only international community, our brothers and sisters from Burma, they have to take a note that in our country, a community, a population, Rohingya community facing genocide. So that is very important. And I just want to bring up also, we have a case in universal jurisdiction case. We file up in Argentina. Of course, that is also UN fact-finding mission given, you know, recommendations call international community to support justice for the cases and the venues, whatever we have. And on that point, we took that stand to do that. And our lawyer, Thomas Cantana, who is former special reporter on Burma, as you all know, we opened up in 2019 November, and it took like almost 2 years, and then we got a chance to open an investigation last November 29. And December 2nd week, I was able to visit there went to Buenos Aires, testified, and the case is moving forward, and very happy that the case, they are investigating victims, you know, from the camps who are, we have filed up, when we file also, we have 6 Rohingya women victims from the camp. They will testify, and then more victims will be testifying. That is the next step when we're trying to get from Facebook, we are trying to get evidence, and also IIMM International Investigative Mechanism for Myanmar is truly supporting in this case. We appreciate that they are cooperating. That is fantastic step. And when we talk about justice, we for the Argentina case, whatever cases, we're not talking only for the Rohingya. For our brothers and sisters from Burma, we are together with them to get justice, not only for our community. All of our brothers and sisters from Burma, we are facing many decades of crimes by Burmese military. Of course, Rohingyas are genocide facing. So we are together, same boat, to fight to get rid of this military, and we hope that Rohingya are playing a key role, frontline for the justice for the Rohingya and all the people of Burma. We fought for justice, and we will continue to fight for it. And same time, we want to see from brothers and sisters from Burma, whenever we talk for justice, when Rohingyas are facing, we have to speak up. When Kachin brothers and sisters are facing any crimes by Burmese military, we have to stood up for the justice. Anywhere in Burma, Sagaing State, Mandalay, Sagaing Division, Mandalay Division, or Shin State, Shin brothers and sisters, if they face, we have to stand up on the truth and justice, whoever faces, no matter where they belongs to. So on that principle, I think we can move forward together to fight for
justice for Rohingya and all the people of Burma. I stop here. Sorry, I think I take enough. Thank you for that, Duncan. I think we'll turn now to Rone Sandrin for his comments. Thank you, Priya. Thanks for organizing Okay, this. Sama Priya, ore Jesu te mare, tiro hiji thare pwede ko season period twele Jesu te mare. Na piro le pono, so di bane mare pono, tiro sunu wai ma pa wen sunu going to picture, fake happy de twele Jesu te mare, ta ranger ye eshi bo chini di dia mira hiri ko le sunu dine twele wan ta mi bare, pyo me sunu ranger de ka solution no tiro democracy lo shamu ma solution no through hani piro Myanmarနိုင်ငံကိုစားပြုတာကိုအစီအမလာပြီးတော့စစ်တပ်ကိုကိုစားပြုတာမကြိုက်ပါဘူးဒါပေမဲ့တကယ်လက်တွေ့ကတော့ဘလို့ဖြစ်နေပြီဆိုတော့စစ်တပ်ဟာဆိုလို့ရှိရင်တော့သူတို့ကနေပြီးတဲ့အခါမှာတော့နိုင်ငံကိုကိုစားပြုနေတာဖြစ်ပါတယ်အဲ့ဒီမြန်မာနိုင်ငံကိုယ်စားလှယ် agent ဟာဆိုရင်တော့မြန်မာနိုင်ငံကိုစားပြုစစ်တပ်ရဲ့ကိုယ်စားလှယ်ကတော့ဒူကဆိုလို့ရှိရင်တော့သူကနေပြီးတဲ့အခါမှာဆိုလို့ရှိရင်တော့သူတို့တွေကနေပြီးတော့တကယ်ကိုစားပြုသူအနေနဲ့ကိုသူကပြောလိုက်တဲ့အခါမှာပေါ့နော်သူကလိမ္မာတယ်နော်တရားရုံးမှာလာပြီးတဲ့အခါမှာလိမ္မာတယ်သူကနေပြီးတဲ့အခါ Rohingya တွေကိုဘင်္ဂလားဒေ့ရှ်လူတွေပြန်ဖို့အတွက်လုပ်ပေးနေပါတယ်သူလိမ္မာတယ်ဒါတွေကိုကျွန်တော်သိရပြောမယ်ဆိုလို့ရှိရင်တော့ဘင်္ဂလားဒေ့ရှ်အစိုးရဟာဆိုလို့ရှိရင်တော့ပြောမယ်ဆိုလို့ရှိရင်တော့ဒါကိုစစ်ဆေးဖို့အတွက်စီ8သိန်းပို့ထားပါတယ်8သိန်းပို့ထားတာကြားလာပါပြီမြန်မာဟာဆိုလို့ရှိရင်တော့ဘယ်တယောက်ပဲစစ်ဆေးထားတယ်ဆိုလို့ရှိရင်တော့9ခိုင်တော့မဟုတ်ပါဘူးသူတို့ကနေပြီးတော့ဒီသတင်းတွေကနေပြီးတဲ့အခါမှာ ICJ ကိုကြားနာမှုတွေဖြစ်တာကိုထပ်ပြီးတဲ့အခါမှာဆိုတော့တခါလေစစ်ခေါချက်ချင်းကိုပဲသူကနေဘင်္ဂလားဒေ့ရှ်ကိုလွှတ်ပါတယ်လွှတ်ပြီးတဲ့အခါမှာသူတို့ကဒါကိုလုပ်နေပါတယ်ဆိုတာကိုပြဖို့အတွက်ကိုပေါ့နော်ပြန်လိုက်မဖို့လို့လုပ်တာမျိုးတွေလည်းလုပ်ပါတယ်တကယ်ကဒါအယူလို့မခံရပါနဲ့သူတို့ဘာမှမလုပ်ပါဘူးသူတွေပြန်လာဖို့တွေလုပ်တော့မြေပြင်ကိုလည်းဘာမှပြင်ဆင်ထားတာမရှိပါဘူးဘာဆိုဘာမှကိုလုပ်ထားတာမရှိပါဘူးတော့ပြောတော့ agent ကတခါထည့်ပြောတာကိုနော်ပြန်ဆိုလို့ရှိရင်တော့သူကနေပြီးတဲ့အခါမှာတော့ပြည်ထဲမှာရှိတယ်နော် IDP တွေကိုပြောထားတွေကိုပြန်ပြောနိုင်ပြပါဒါပေမဲ့ Rohingya တွေဟာဆိုအဲ့ဒီမှာပိတ်မိနေတာဆို10နှစ်လောက်ရှိနေပါပြီနော်10နှစ်အတွင်းမှာဆိုလို့ရှိရင်တော့သူတို့ကနေပြီးတဲ့အခါမှာဘောနော်သူတို့တွေပြောမယ်ဆိုလို့ရှိရင်ဒါဟာဘောနော်ဒါကနေပြီးတော့ကောင်းကင်အောက်ကဘောနော်ကြော်ထောင်းနေဟလို့နေရတာပါသူတို့ IDP စခန်းတွေကိုသူတို့ကဘာမှကိုမဟုတ်ဘဲနဲ့ကိုပိတ်မယ်လို့သာသူကပြောနေတာဒီ IDP စခန်းတွေကိုပိတ်လိုက်မယ်ဆိုလို့ရှိရင်တော့ဘာမှကိုဖြစ်မှာပိတ်တယ်ဆိုတာကလည်းသူကလည်းဘာမှမဆိုင်ဘူးတကယ်ပြည်တွင်းမှာရွှေ့အိုးအိမ်ပဲဖြစ်တဲ့တွင်မဆိုင်ပါဘူးသူတို့အိမ်ကိုပြန်လာရတာမျိုးလည်းမဟုတ်ပါဘူးသူတို့တွေဟာဆိုကြလို့ရှိအဲ့လိုမျိုးမဟုတ်ပါဘူးသူကပြောမယ်ဆိုလို့ရှိရင်တော့သူတို့ကနေပြီးတဲ့ခါမှာဆိုလို့ရှိရင်တော့သူကဘာကြောင့်မှတို့ဖြစ်နေတာလဲသူတို့နေနေကအမှန်ချက်တွေရှိဖို့တွေဆိုတာလည်းမလွယ်ပါဘူးတကယ်ကပြောမယ်ဆိုလို့ရှိရင်တော့ဘာနဲ့တူလဲဆိုတဲ့ခါမှာအခုတယောက်ကနေပြီးတဲ့ခါနဲ့တနည်းကိုသူကနောက်စခန်းတစ်ခုသွားသလိုမျိုးပဲဖြစ်နေပါလိမ့်မယ်ဒီခါမှာဆိုလို့ရှိရင်တော့နောက်ပြီးတဲ့ခါမှာဆိုလို့ရှိရင်တော့သူကနေပြီးတဲ့ခါမှာဆိုလို့ရှိရင်တော့ဆိုလို့ရှိရင်တော့သူကနေပြီးတဲ့ခါမှာဆိုလို့ရှိရင်တော့သူကအခုပြောမယ်ဆိုလို့ရှိရင်တော့ဘောနော်ဒါကိုလည်းပေါ့နော်သူတို့ရဲ့လှုပ်ဆောင်ချက်တွေကိုလည်းသူကနေပြီးတဲ့ခါမှာပြောနေတာရှိပါတယ်အမှရွာတွေကိုစကွာလုပ်တယ်ဆိုတော့ရွာတစ်ခါလုပ်တယ်တော့ရွာတွေကိုဖျက်ဆီးပစ်တယ်Rohingyaရွာတွေမှာသူတို့ကနေဖြတ်ပြီးအစ်စ်တွေစောက်ပါတယ်ဘယ်လောက်ထိလဲဆိုရင်တော့စစ်တပ်ကဆိုရင်တော့ချို့သောနေရာတွေမှာဆိုလို့ရှိရင်ချို့နေရာတွေမှာလူတွေကနေအိမ်မှာမနေတဲ့လူတွေကတော့ဝင်ပြီးတော့နေကြပြီဖြစ်ပါတယ်တော့ပြောမယ်ဆိုလို့ရှိရင်Rohingyaကိုသူကနေပြီးတဲ့ခါမှာဆိုသူကပြတ်ထားတယ်ဆိုပေမဲ့သူတို့ကနေပြီးတော့တကယ်စစ်တပ်ကနေပြီးတော့တခြားသောပေါ့နော်သူကနေပြီးတဲ့ခါမှာဆိုလို့ရှိရင်တော့ဒီလိုပေါ့နော်ဒီလိုဒါတွေကဒါဖြစ်နေတော့မလုပ်တော့ပါဘူးလို့ပြောမယ်ဆိုRohingyaဒါစင်ပေါင်းများစွာဆိုလို့ရှိရင်တော့လေဒါကအသက်ခံခဲ့ရပါတယ်အခုကနေတက်နော်ပြီးတဲ့ခါမှာဆိုလို့ရှိရင်တက်ပြက်ခံရတယ်ပြက်သက်ခံရတယ်ဒါတွေကစစ်တဲ့အမိန့်ကြောင့်ပဲဖြစ်ပါတယ်ဒါကြောင့်မြန်မာကပြောမယ်ဆိုလို့ရှိရင်တော့သူတို့ကသူကလိုက်နာတယ်လို့ထင်အောင်တော့သူကလုပ်ပါလိမ့်မယ်တကယ်လက်တွေ့ကတော့ပြောမယ်ဆိုတော့သူကလိုက်နာချင်တာမဟုတ်ပါဘူးတရားရုံးကထုတ်တာအမိန့်တွေကိုလိုက်နာကြတာလည်းမဟုတ်ပါဘူးကျွန်တော်တို့ပြောမယ်ဆိုလို့ရှိရင်ဒါကိုပေါ့နော်လူလက်ဆိုတော့လောက်ခွင့်ဆိုတာစဉ်းစားကြည့်လိုက်ပါပြောမယ်ဆိုလို့ရှိရင်တော့ဒါကချိန်ထဲမှာပေါ့နော်မနေ့ကစပြီးလုပ်ပါRohingyaတွေကိုတော့လောက်ခွင့်မပေးပါဘူးဒါဆိုလို့ရှိရင်တော့ဒါဒီနှစ်ပေါင်းများစွာကိုလှုပ်ရှားတော့လောက်ခွင့်မရှိပါဘူးသူတို့မှဆိုလို့ရှိရင်တော့သူတို့ကအမြဲကိုရာကိုဗမာအနာပိုင်နေဆရာခွင့်ပြချက်ရမှာဖြစ်တယ်သူတို့ MVC cat ဆိုတာရှိပါတယ် MVC cat ဆိုတာကျွန်တော်တို့ကပြောမယ်ဆိုလို့ရှိရင်Rohingyaတွေကိုခွင့်ဆက်ဆက်တဲ့အမျိုးတွေဖြစ်ဒါကြောင့်မို့လို့ကျွန်တော်တို့ကဒီကက်တွေကိုဒါဟိုRohingyaဖက်ပြောင်းလုပ်တဲ့ဖြစ်တယ်Rohingyaရဲ့တမန်ကိုဒါကိုဘောတော့ဖြစ်စီးတာဖြစ်တယ်ကျွန်တော်တို့ရဲ့တရှိမှုတွေကိုညှင်းဆိုတဲ့အမျိုးတွေဖြစ်တယ်ဒါကြောင့်မို့လို့လည်းပေါ့နော်ကျွန်တော်တို့ကနေပြီးတဲ့အခါမှာကျမယူဆိုတာမရှိပါဘူးတော့ချိန်ထဲမှာတခြားလှုပ်ဆောင်နိုင်တဲ့တွေမရှိပါဘူးဒါကြောင့်ဒါတွေဟာဆိုလို့ရှိရင်တော့အကြမ်းဖက်မှုဆိုတာလည်းရှိနေတယ်နောက်ပြီးတဲ့အခါမှာမြို့သမီးတွေကိုနော်နေစညင်းဘက်မှုတွေလည်းများစွာရှိနေဖြစ်တယ်ဒါကြောင့်ဒီလိုပေါ့နော်ဒီလိုတနည်းတော့တွားခွင့်မပြုတာကိုရှိပါတယ်သူတို့ကနေပြီးဘယ်လောက်ထိလဲဆိုရင်တော့အဲ့လိုတွားမယ်ဆိုလို့ရှိရင်တော့ဒေသခံနော်ဆိုတော့ဒီကနေဘယ်လိုပိုင်ခွင့်တွေတောင်းအောင်ပါတယ်သူ MBC ကမပိုင်မရပါဘူးတော့ကျွန်တော်တို့ကတော့အဲ့ကက်တွေကို genocide ကိုက်လို့ခေါ်ပါပြောရခိုင်ပြည်နယ်ဟာဆိုလို့ရှိရင်သူတို့ကဒါဆွပြောမယ်ဆိုတော့ထောင်ကြီးလို့ပါပဲကျွန်တော်တို့ကပြောဘာမှကိုပေါ့နော်ကဘာကနေပြီးတော့တုံ့ပြန်မှုတွေမရှိပါဘူးမရှိတဲ့ခါပိုတောင်မှကျွန်တော်အကုန်လုံးအတွက်ကိုခက်ခဲစေပါတယ်တော့ကျွန်တော်တို့တွေကနေပြီးတဲ့ခါမှာ
ကြည့်လိုက်မယ်ဆိုခဲ့လို့ရှိရင်တော့ပြောမယ်ဆိုလို့ရှိရင်တော့လူတွေဟာဆိုလို့ရှိရင်တော့လူတွေဟာဆိုလို့ရှိရင်တော့လက်နဲ့ရှိတဲ့လူတွေကနေလက်နဲ့မဲ့တွေကိုနှိမ့်ဆက်ညှင်းပဲနေတာလည်းဖြစ်တယ်သူကလူတွေကနေပြီးတော့ဒုက္ခရောက်ပါတယ်ဒါကိုအချိန်ထဲမှာပဲဘောနော်သူတို့ကနေပြီးတဲ့ခါလူဒါဆိုဘာဖြစ်တာလဲဆိုဘင်္ဂလားဒေ့ရှ်မှာလက်ကိုရှစ်တန်ရဖြစ်တယ်ကိုခုခံသူဖြစ်တယ်ခိုင်မှာရှိတဲ့လူတွေကလည်းတစ်ဖက်ကလူတွေဒုက္ခဖြစ်တယ်ဒါဆိုလို့ရှိရင်တော့ခိုင်မှာရှိတဲ့လူတွေကလည်းအမတန်အနည်းရှိတဲ့အလုပ်တွေကိုပဲလောက်ကင်နေရတာဖြစ်ပါလူတွေကနေခြင်းတယ်ဆိုတော့သူတို့ဘလောက်ပဲစိုးနေပါစေဘလို့ပဲဖိနှိပ်မှုတွေရှိနေပါစေသူတို့ရအောင်ပေါ့နော်သူတို့ပြည်နယ်ထဲမှာပဲနေခြင်းတဲ့စိတ်နဲ့နေပါတယ်အချိန်ထဲမှာသူတို့ကနေပြီးတဲ့ခါပေါ့နော်ဆိုမနေရပါဘူးကိန်းများအခွင့်အလမ်းရှိလို့ပေါ့နော်အခွင့်အလမ်းရှိလို့သူတို့အထွက်ပြေးဖို့ကြိုးစားတယ်သူတို့ထွက်ပြေးကြိုးစားမယ်ဆိုစစ်တပ်ကဖမ်းမိတယ်ဆိုလို့ရှိရင်တော့သူတို့ဟာဆိုလို့ရှိရင်တော့နှစ်ထိကိုထောင်ချခံနေရတာဖြစ်ပါတယ်သူတို့ထွက်ပြေးဖို့ကြိုးစားမယ်ဆိုလို့ဖြစ်တယ်ပြီးသွားလို့ရှိရင်တော့ဒါဗိတ်တယ်ဆိုရခိုင်မှာရှိတဲ့ရိုဟင်ဂျာတွေဟာဆိုလို့ရှိရင်တော့ဘာအကာအကွယ်မှရကြတာမဟုတ်ပါဘူးသူကပြောမယ်ဆိုရင်တော့အစိုးရလက်နက်ကိုင်ဖွဲ့တွေကဆိုရမဟုတ်ဆိုလက်နက်ကိုင်ဖွဲ့တွေကရိုဟင်ဂျာတွေကိုဆိုလို့ရှိရင်တော့အမျိုးစုံတော့ဖြစ်လာပါတယ်ဂျီနိုဆိုက်ဆိုတာတကယ်လူမျိုးတစ်ဖက်မှုဆိုတာဖြစ်နေစေပဲဖြစ်ပါတယ်ရက်နေသေးတာမဟုတ်ပါဘူးဒါကြောင့်ဆက်ပြီးလို့လို့ကျူးလွန်တဲ့သူတွေဟာလည်းပဲအခုချိန်ဟာဆိုလို့ရှိရင်တော့တရားမျှတမှုကနေပြီးတော့မရသေးသူတို့အရေးယူမလုပ်နိုင်သေးဘူးလို့ပဲကျွန်တော်ပြောချင်ပါတယ်အခုလိုဆွေးနွေးပေးတဲ့ပေါ့နော်ဆရာတို့ next ကိုလည်းကျေးဇူးတင်ပါတယ်ကျွန်တော်တို့ရဲ့နောက်ဆုံးမှတ်ချက်ပေးဖို့တွေရှိပါတယ်ဒါတွေခါဆိုကြလို့ရှိရင်တော့ဒါမှတ်ချက်ပေးဖို့တက်ကို raise ကိုနော်ဒီမှာကိုဖိတ်ခေါ်ပါတယ်ဟုတ်ကဲ့ပါဘာလို့အခုကလူပွဲလေးကိုပြောတူလေးကျေးဇူးတင်ပါတယ်ကျွန်တော်တို့နေရာနေပြီးတဲ့အခါမှာအားလုံးနဲ့တည်ကြမှာလည်းဖြစ်ပါတယ်ကျွန်တော်တို့အကိုလို2000နဲ့သူကလည်းအချိန်ယူပြီးတော့2000ပြီးတော့လည်းကျေးဇူးတင်ပါတယ်ဒီနေ့ဆွေးနွေးပွဲလေးကိုလည်းသူစီနီယာဖြစ်ရက်တည်ပြီးတော့လည်းကျေးဇူးတင်ပါတယ်ကျွန်တော်တို့ကသမိုင်းဝင်တယ်လို့တောင်ပြောလို့ရတယ်ကျွန်တော်တို့ရေချာအတွက်ကိုဖြစ်ပါတယ်ဒါကျွန်တော်တို့တနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင်အချိန်ထဲမှာပဲကျွန်တော်တို့ကနေပြီးတော့နောက်ဖို့ပေါ့နော်ကျွန်တော်တို့ကနေပြီးတော့ခုထက်ထိကိုမကူစားနိုင်သေးတယ်မကျက်သေးတဲ့အနာတွေဟာကျွန်တော်တို့ကဆက်ပြီးခန်းစားနေရတော့မှာပဲဒါတွေဟာလည်းကျွန်တော်တို့အကုန်လုံးပြောမယ်ဆိုလို့ရှိရင်ဒါဒီဖြစ်နေတာတွေအခုလက်ရှိကဖြစ်နေအခုလက်ရှိမလုပ်နေတယ်သူတို့ကပြောနေတယ်ပေါ့နော်အားလုံးနဲ့သိပါလိမ့်မယ်အချိန်မှာသူတို့ခုခံခြေပတာတွေဆိုတာဟာမဖြစ်နိုင်တာတွေကိုပြောနေတာဖြစ်ပါတယ်နော်နိုင်ကနေဆိုတော့ကိုစားပြုသူတွေကဘယ်လိုပြောနေလဲဆိုလို့ရှိရင်တော့သူတို့ကနေပြီးတဲ့အခါမှာဆိုလို့ရှိရင်တော့ဒီမှာပြီးတော့အစိုးရဆိုတာကဘာလို့ကာကွယ်ဆရာမလို့ဘူးနိုင်ငံသားမဟုတ်တဲ့သူကာကွယ်ဆရာမဟုတ်ဘူးစကားမျိုးပြောနေပါတယ်သူဘာတွေစဉ်းစားနေတော့ကျွန်တော်မသိဘူးဗျသူကတော့ပြောမယ်ဆိုလို့ရှိရင်တော့ငါနိုင်ငံသားမလို့ငါကာကွယ်ဆရာမလို့ဘူးဆိုစကားဟာပေါ့နော်တော်တော်ကိုဖြစ်ပါသူလည်းသိမှာပါကျွန်တော်တင်ပါတယ်မသိဘဲမနေပါဘူးပြောမိတာပြောနေတာပါမသိဘဲနေတာမဟုတ်ဘူးဒါကိုပေါ့နော်ရှင်းပြောမယ်ဆိုလို့ရှိရင်တော့ဒါကိုလည်းပြန်ပြီးတော့ပဲလုပ်တဲ့နေပြောတာမျိုးဖြစ်ပါတယ်နောက်တစ်ချိန်တည်းမှာပဲဂမ်ဘီယာကဆိုလဲပေါ့နော်သူကနေပြီးတဲ့ခါမှာပေါ့နော်လုပ်လို့ရှိတယ်တကယ်ကိုပေါ့စိတ်ဝင်စားစရာလည်းကောင်းပါတယ်တစ်ချိန်တည်းမှာပဲရွေးသလားတော့ထင်လိုက်ရတယ်ဘာကြောင့်လဲဆိုတော့ဒီမှာပေါ့နော်တရားရုံးကဒီမှုကိုသူကနေပြီးတဲ့ခါမှာဒီຢာတွေကြောင့်လည်းအမှုကိုဖျက်လိုက်နိုင်အမှုကိုတော့ညှင်းလိုက်နိုင်တယ်ဒါမှမဟုတ်လေအော်ဒါဖြစ်ပါဘူးရှင်ပိုင်မှုမရှိပါဘူးဆိုတာမျိုးလည်းဖြစ်သွားနိုင်တယ်နော်ဒါလည်းဖြစ်နိုင်ခြေတွေပါပဲဘာကြောင့်လဲဆိုတော့ဒါဒီမျိုးရွေးချက်ကလူမျိုးတို့တစ်ဖက်မှုတစ်ခုလည်းမဟုတ်တခြားရွေးချက်တွေလည်းရှိတာပဲဆိုတာမျိုးလည်းပြောလို့ရတယ်ဘော့စနီးယားမှုမှာလည်းကျွန်တော်တွေ့ခဲ့ပြီးတဲ့ဖြစ်တဲ့တရားရုံးကညှင်းလိုက်နိုင်တယ်ခရိုအေးရှားမှုမှာလည်းတွေ့ခဲ့ရပါတယ်လူမျိုးတို့တစ်ဖက်မှုတစ်ခုလည်းမဟုတ်ဒါမျိုးလည်းဖြစ်လာနိုင်ပါတယ်ဒါဟာကျွန်တော်တို့ကအမှတ်ရအောင်ပါကျွန်တော်တို့ကနေပြီး ICJ ကိုကျွန်တော်တို့သင်ခန်းစာပါပဲ ICJ ပဲဖြစ်စေနောက်ပြီးတဲ့အခါမှာကျွန်တော်တို့က ICC ဘောနော် ICC ပဲဖြစ်စေတော့တခြားသော Universal Jurisdiction တခြားသောတရားရုံးတွေပဲဖြစ်စေသူတို့ကျွန်တော်တို့ကစင်ပေါ်မှာတင်ပြီးတဲ့အခါမှာကျွန်တော်တို့အရန်ကောင်းတယ်လို့ပြောလို့မရတော့ပါဘူးသူတို့ကဘာကြောင့်လဲဆိုတော့သူတို့တွေဒီဘာမှကိုချက်တက်ရောက်မှုတွေမရှိဘူးကျွန်တော်တို့အတွက်ကိုလည်းဘာမှကိုထိရောက်မှုရှိတာဖြစ်တယ်ဒီမျိုးတစ်ဖက်မှုဆိုလည်းဖြစ်ခဲ့ပြီးဖြစ်တယ်ကျွန်တော်တို့အကုန်လုံးကနေပြီးတဲ့အခါဒါကိုလည်းကျွန်တော်ဖြစ်ခဲ့တယ်ဆိုတော့ကျွန်တော်တို့ကတော့ရှင်းပြစရာလည်းမလိုပါဘူးဒါပေမဲ့ဒါတော်တော်ညာလည်းပဲဒါအပြင်ကျွန်တော်တို့ဘာပြောရမလဲဆိုရင်တော့နောက်ပြီးတော့တစ်ချိန်တည်းမှာဒါတွေဒီလိုတွေပြောရဲဆိုမဲ့ကျွန်တော်တို့ကညင်းလို့မရတာကတော့ဒီရန်နီယာမျိုးတွေဟာလည်းကျွန်တော်တို့ကအရေးကြီးပါတယ်ဒီလိုမျိုးတွေပဲဖြစ်စေလို့ဆောင်ချက်တွေပဲဖြစ်စေเนาะအခုလာလို့ကျွန်တော်တို့အခုကနေပြီးတဲ့အခါရိုဂျာတွေရဲ့ကိုဆက်ဆိုင်နေတာတွေကအရေးကြီးတဲ့ပိုင်းပဲလည်းဖြစ်ပါတယ်ဒါတွေဟာဆိုကြလို့ရှိရင်တော့လေသူကနေပြီးတဲ့အခါမှာပေါ့နော်လူတွေအပိုင်းတွေပါနောက်ပြီးတော့အရင်တော့ကပြောခဲ့တယ်အဲ့ပြောတော့အခုကနေဘာပြောဘာဖြစ်ပါအဲ့မဆက်ခဲ့ကြပါဘူးအခုတက်ရှိကဒီဥပဒေရန်နီယာကြောင့်ကျွန်တော်ပြန်ပြီးတော့ Ranger ရုပ်ပို့အယုံဆက်လာကြတယ်လို့လည်းပြောလို့ရပါတယ်တော့ကျွန်တော်ရှာသူတွေနေကเนาะပြောမယ်ဆိုကြလို့ရှိရင်တော့ဒီမှာရှိနေလို့ခေါ်ခဲ့မဲ့ဆက်စမတွေဟာဆိုလို့ရှိရင်တကယ်ကို Ranger ရေးတဲ့ပတ်သက်ပြီးတဲ့အခါမှာအများကြီးလုံးနေသူတွေလည်းဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကဒီမှာပေါ့နော်ကျွန်တော်နေထိုင်နေတဲ့ကဘာကြီးမှာဆိုလို့ရှိရင်တော့ဒီလိုဒါအရေးကြီးပါတယ်ဖြစ်စစ်တွေကတခုမှတစ်ခုကဖြစ်နေကြတာပဲဖြစ်ပါကျွန်တော်တို့မျက်စိရှေ့မှကိုပဲဖြစ်နေတာပါကျွန်တော်တို့မှာဆိုလို့ရှိရင်တော့ပြောမယ်ဆိုလို့ရှိရင်တော့ဘာတွေတော့ဖြစ်နေတာကတော့ပြီးတဲ့အခါမှာဆိုတော့ဘန်ကလေးမှာဖြစ်နေတာမျိုးတွေနောက်ပြီးတဲ့အခါမှာဆိုလို့ရှိရင်ပေါ့နော်ဒီဖြစ်နေဖြစ်စစ်နေနောက်ပြီးတဲ့အခါမှာကျွန်တော်တို့ဖြစ်တာတွေအကုန်လုံးမေ့ထားလို့မရပါဘူးဒါတွေမကပါဘူးနော်ဒီနေ့ဆိုဖြစ်သွားတဲ့ Ukraine မျိုးတွေကအစနေပြီးတဲ့အခါမှာဆိုလို့ရှိရင်တော့လိုတဲ့အပိုင်းတွေပဲလည်းဖြစ်ပါတယ်ဒါတွေအကုန်လုံးကိုပြောမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့အနေနဲ့ကနေပြီးတဲ့အခါမှာဒါတွေဟာဆိုကြလို့ရှိရင်ပေါ့နော်သူကနေပြီးတဲ့အခါမှာ
ဒါနဲ့ပတ်သက်ပြီးတဲ့အခါမှာဆိုတော့မြေမှာရှိနေကျွန်တော်တို့တွေအများစုတွေဟာဆိုခဲ့လို့ရှိရင်တော့လေဒါတွေကလိုအပ်နေမှာပဲလေဖြစ်ပါတယ်သူတို့တွေဟာဆိုခဲ့လို့ရှိရင်တော့သူကနေပြီးတဲ့အခါမှာဒါတွေဟာဆိုလို့ရှိရင်တော့ဘောနော်သူကနေပြီးတဲ့အခါမှာသူတို့ဘယ်ကြောက်တော့မှသူတို့ဘာစားမှလေသူတို့အကုန်လုံးကနေပြီးတဲ့အခါမှာလိုမဲ့အပိုင်းတွေပဲလေဖြစ်ပါတယ်ဒါတွေဟာဆိုခဲ့လို့ရှိရင်တော့သူတို့အနေနဲ့ကနေပြီးတဲ့အခါမှာဘောနော်အပိုင်းတွေလည်းရှိနေမှာလေဒါနော်ဒါကိုကြည့်ပြီးတယ်မယ်ဆိုလူကုန်ကူးခါလာဒါရဲ့အစားဘာမှကိုလာမရှိဘူးပဲဖြစ်နေတာဖြစ်ပါတယ်ဒါတွေဟာဆိုခဲ့လို့ရှိရင်တော့လည်းပဲကျွန်တော်တို့ကနေရန်ရတွေရှိနေမယ်တခြားတော့ဘောနော်ဒါတို့ရှိနေမယ်ဆိုခဲ့လို့ရှိရင်လည်းပဲသူတို့ကနေပြီးတဲ့အခါမှာဆိုလို့ရှိရင်တော့ကျွန်တော်ကနေပြီးတဲ့အခါမှာဒါကိုလည်းဘောနော်ဒါကိုလည်းကျွန်တော်တို့ကနေပြီးတဲ့အခါမှာဆိုလို့ရှိရင်တော့ဒီလိုကပေါ့ဒါတွေကိုပေါ့သူတို့ဖြစ်နေတာတွေဒီနေ့စီတနေ့ချင်းစီကြုံများတာတွေကို short ပေးနိုင်မှာဒါကိုဖြည့်ရှင်းပေးနိုင်မှာမဟုတ်ပါဘူးခုမှဆိုလို့ရှိရင်တော့ကျွန်တော်တို့ကကျွန်တော်ဒေါက်တာစကန်မှာကျွန်တော်တို့ကျောင်းနေရှိပါတယ်ခင်ဗျကျွန်တော်တို့ကျောင်းနေရှိတယ်ကျောင်းနေမှာဆိုသူတို့ကမနေ့ကကျောင်းတက်နိုင်ရမှာကျောင်းတက်ပါမလားဆိုစိတ်ပူပါတယ်ပြည့်ကျောင်းရှိပါဦးမလားဆိုတော့လေစိတ်ပူနေရတဲ့လူတွေဖြစ်ပါတယ်ဒီလိုဘွားတွေပေါ်မှာဘာမှမထူးပါဘူးသူတို့တွေဟာဆိုလို့ရှိရင်တော့ခုနကကိုသူတို့ရဲ့လူလုံးနေတဲ့တရားစွဲတာတွေကတရားစွဲဆိုတာတွေအမှုတွေကြားနာတာတွေကမြေပြောမှာလူတွေကိုအကျိုးရှိတဲ့လှုပ်ဆောင်ချက်ဖြစ်ကိုမပြောင်းလဲနိုင်ဘူးဆိုတော့တကယ်စစ်မှန်တဲ့ပြောင်းလဲမှုကိုကျွန်တော်တို့မြင်မှာမဟုတ်ပါဘူးစစ်မှန်တဲ့ပြောင်းလဲမှုကိုမမြင်ဘဲနဲ့ဆိုလို့ရှိရင်တော့ဒါဒီလိုလုပ်တဲ့ကြားတွေကတကယ်ထိရောက်မှုတွေကဘယ်လောက်ထိကိုအောင်မြင်တယ်ဘယ်လောက်ထိကိုတက်မှုရှိတယ်ဆိုတော့တက်ရနိုင်မှာမဟုတ်ပါဘူးဒါကျွန်တော်တို့ကတော့ဒီတိုက်တာကိုအကောင်းဆုံးလို့မြင်ပါတယ်ခင်ဗျ Thank you very much for that, Rice. I think we've had ဟုတ်ကဲ့ပါအခုလိုပြောပေးတဲ့အတွက်လည်းကျေးဇူးတင်ပါတယ်နော်အခုပြောသွားတဲ့ခါမှာဆိုလို့ရှိရင်တော့ तू ကနေပြီးတဲ့ခါမှာဆိုလို့ရှိရင်တော့ तू ကနေပြောသွားတယ်ဒီအရင်လည်းကောင်းပါတယ်ဒါတွေဟာဆိုလို့ရှိရင်တော့ तू ကနေပြီးတဲ့ခါမှာပေါ့အခုလည်းရှိကဖြစ်နေတဲ့ဖြစ်စဉ်တွေကိုလည်းပေါ့နော် तू ကနေပြီးတဲ့ခါမှာပြောသွားလည်းရှိပါတယ်ဒါတွေဟာဆိုလို့ရှိရင်တော့နောက်ပြီးတဲ့ခါမှာပေါ့နော်တခြားသောနောက်ပြီးတော့လည်းပဲသူတို့အနေနဲ့ကနေပြီးတဲ့ခါမှာဆိုလို့ရှိရင်တော့အခုလည်းရှိပေါ့နော်ဖြစ်နေတဲ့ဖြစ်စဉ်တွေကိုလည်းရှိတွေ့ကြုံခဲ့တာအများကြီးဖြစ်ပါတယ်ကျွန်တော်ပြောမယ်ဆိုလို့ရှိရင်တော့ဖြစ်စဉ်ပေါင်းမြောက်များစွာကိုဖြစ်နေတာပဲလည်းဖြစ်ပါတယ်ဒါတွေဟာဆိုလို့ရှိရင်ကျွန်တော်ကနေပြီးစိတ်ဝင်စားစရာကောင်းတဲ့အပိုင်းပဲဖြစ်ပါတယ်ဒီခါမှာဆိုလို့ရှိရင်အားလုံးကိုပြောချင်တာကတော့မေကုလေးတွေမေးစရာလေးရှိပဲဆိုလို့ QMA ထဲမှာမေးပေးစီချင်ပါတယ်ချက်ထဲမှာမဟုတ်ပါဘူးချက်ကောက်ကတော့ဆွေးနွေးဖို့ဖြစ်ပါတယ်အဲ့တော့ကျွန်တော်စပြီးတဲ့ခါမေကုလေးနည်းနည်းလေးကိုမေးသွားမှာဖြစ်ပါတယ်ဒါကတော့ spec ကိုလည်းရှိကအခွင့်ခုနကနေပြီးတဲ့ခါကိုပေါ့ဆွေးနွေးသွားဆရာဆရာမပြောသွားတဲ့အဖွင့်ပြောသွားတဲ့စကားပေါ့အခြေခံပြီးတဲ့ခါမှာပြီးတော့လည်းကျန်တဲ့နော်ပြည်သက်ကနေပြီးတော့မေးဖြေတွေကိုအချိန်ပေးမှာဖြစ်ပါတယ်အခုအစင်တိုင်းသွားလိုက်မယ်ဆိုရင်အစင်ပြေမယ်ထင်ပါတယ်နော်အစင်တိုင်းအစင်ပြေမယ်ဆိုကြလို့ရှိရင်တော့ဒါဆိုလို့ရှိရင်တော့ဆရာမ Yasmin ကိုအရင်စပေးပါမယ်ဆရာမစီကိုပြန်လာမှာဖြစ်ပါတယ်အခုကတော့ဘောနော်ပြောမယ်ဆိုရင်တော့ဆရာမပြောတဲ့တချို့အချက်ကလေးတွေကိုတော့ပြန်ပြီးတော့သွားမှာလည်းဖြစ်ပါတယ်ဥပမာဆိုကြလို့ရှိရင်တော့နိုင်ငံတကာဘောနော်ခွန်းနေပြီးတော့နိုင်ငံတကာရန်တရားတွေဟာဆိုကြလို့ရှိရင်တော့တကယ်ကိုဘောနော်တကယ်ကအချိုးစားမညီမျှဘူးလို့လည်းဆရာမပြောသွားတာလည်းရှိတယ်အဲ့ဒီအခါကျဒါကလည်းဘောနော်ပြောမယ်ဆိုလို့ရှိရင်တော့ဒါကတစ်ချိန်တည်းမှာပဲအခုလက်ရှိပေါ့နော်အခုလို့ဆောင်ချက်တွေကိုလည်းကြည့်ရဖြစ်အဲ့ဆိုရင်ဆရာမနည်းနည်းလေးပြောပေးပါဦးနည်းနည်းအိတ်ချောင်းလေးနည်းနည်းဆက်ပြောစေချင်ပါတယ်နောက်ဒါတွေမကဘူးဆရာမမေးချင်တာကနောက်ပြီးတဲ့အခါမှာဆို NUG ကဘာလို့နိုင်မလဲ NUG ကနိုင်ငံတကာပေါ့နော်ခုနပြောတဲ့တရားဖြစ်တော့တောင်းခံမှုရင်းနေတွေကိုလုံးနိုင်လဲဆိုတော့ပြောပေးစီချင်ပါတယ်With regards to the NUG, there are certainly several elements to it, especially with the NUG's relationship with the Rohingya community. I believe that there is a huge gap of responsibility if the national unity government is surely serious about taking up the responsibility to govern and to be the representative of the state. It actually has way more work to do. And one, especially because I have seen several ministers made arguments that they need to be representative of Myanmar as a state at the ICJ, and this is detrimental. Yes, I do agree. And I myself am supportive of the NUG. I do not support SAC. I do not support the current military regime. I do want to see the world in which Rohingya can actually safely go back home, rebuild our community at the support of the NUG and other national and domestic organizations, especially with the support of our ethnic counterparts. That would be an ideal situation. However, right now, what the NUG can do, there are so many tangible steps that they can take. One is to
ensure a proper declaration of the genocide determination. So far, the NUG continuously support this argument that this is a crimes against humanity. I don't think it is. It is under the NUG's purview to actually determine anything. We should take from the existing literature, from the UN fact-finding mission reports, and from several other countries that have actually determined this to be a genocide. The NUG will continue to lack the credibility that it needs in order to continue its work and assume power without a proper solution laid out for the Rohingya. And one of that will have to come from within. When we talk about accountability and impunity within Myanmar, we are not just talking about holding the Myanmar military accountable. We are talking about every single aspect, as minuscule as it is, every single aspect of governance, be it executive branch, legislative branch, or the judicial branch, all have to come into the microscopic view and hold themselves accountable. That is the only way we can get out of this rust. And this includes putting their money where their mouth is. It's not just the genocide determination, and that is going to end every single problems that we ever had. The NUG still lack inclusion of Rohingya in all of their efforts, not just in the advisory role, which is very tokenized, in my opinion. And I may come off as very, very controversial at the moment, but you have to understand I'm coming from a place where I want to see the NUG does better. I want them to do better. I want them to actually take this very seriously, because unless the Rohingya issue ends, unless the Rohingya persecution ends, no other persecution will ever end. Impunity problems will never go away. And this emphasized the understanding or the importance of non-military actors being held accountable. And this is where the NUG has been unfortunately inefficient. When Rohingya are being used just as a tool to further gain international recognition, it is not enough for them to parade around and say, we have called them Rohingya. That's the bare minimum. That is the bare minimum you can do. Discriminatory policies have not been overturned, and so many other historical, racist, and bigoted claims that many of the people who are involved in the CRPH, in the NUCC, and in the NUG have not been dealt with. And how are we going to have confidence in a group of people, in a governing system that we're trying to get behind, when they're not trying to hold themselves accountable to the fullest extent? So this would include, and I'm going to again warn you that I'm being very controversial, the NUG ministerial roles should be kept for people who can actually do the job without being racist. And this is talking to various different ministry who, currently the ministers are not actually holding themselves accountable, and many of them have not been, have been silent at the very least on the Rohingya issue or what their past actions have been. Many of those ministers have not actually come out to apologize to Rohingya, and that's again very much a bare minimum. This is very, very simplistic tasks that the NUG can follow very quickly and very thoroughly. We cannot have a leadership that will end up hurting people or has, lingering racism and bigotry in their mind, because how are we going to trust their policies? How are we going to trust that they will govern with our best interest in mind? And that is the question I'm going to,
raise and stop here. I think the NUG has a lot of potential, but as I'm speaking to you now, and I hope someone from the NUG sees this, you need to include Rohingya in every single room, in every single meetings and every single table. We're not just here to be used as a tool for you to parade us around the world for international recognition. We're here, we're not going anywhere. We are one of the citizens of your in your country. We deserve a place to live. We deserve ethnic status. We are an ethnic group and no one can say otherwise. We have that, we have that right to return home and rebuild the community alongside with all of you. So please recognize that this is an opportunity, a golden one, that you can take to increase your own credibility and increase your own ability to actually do more good in this revolution. It is not a revolution if it doesn't include Rohingya. Thank you. Thank you for that, for your impassioned statements, Yasmin. I think what I'd like to pick up from that and go to Wei, keeping in mind, Wei, your initial comments as well, where what really struck me was when you said Rohingya are excluded as agents and not included in parts of the process. So drawing, I think, also from what Yasmin has said, to try to link it to the ICJ hearings. And, do you see this as an opportunity or a venue, given that this case is about the Rohingya genocide and it's under the Genocide Convention, and given its prominence and worldwide sort of focus, do you see this case as a way of engaging and ensuring greater sort of representation and inclusion as agents for the Rohingya community as well? Sure. So that was fantastic points made by Yasmin. ဒါပြောတဲ့အချက်တွေကခုန Yasmin ပြောသွားတဲ့အချက်တွေကလည်းအရင်ကိုကောင်းပါတယ်เนาะအဲ့ပေါ်မှာကျွန်မဆက်ပြီးတော့တိဆက်ပြီးတော့ပြောသွားပါမယ်ဟုတ်ပါတယ်ကျွန်မလည်းပဲယုံကြည်ပါတယ် ICJ ကြားနာမှုတွေဟာဒါကျွန်တော်တို့အတွက်ကိုပေါ့နော်တကယ်တာဝန်ခံမှုဖြစ်ဖို့အတွက်ကိုရင်ကြာရေးအတွက်ပတ်သက်ပြီးတော့တာဝန်ရှိမှုအတွက်ကိုတကားဖွင့်ပေးတယ်လို့ကျွန်တော်ပြောလို့ရပါတယ်နောက်ပြီးတဲ့အခါမှာတစ်ချိန်တည်းမှာပဲပေါ့နော်သူကနေပြီးတော့လေကျွန်တော်တို့အကုန်ကျန်တဲ့ပေါ့နော်ဒီလိုဆွေးနွေးမှုတွေအတွက်ကိုလိုပါတယ်ဒါတွေဟာဆိုလို့ရှိရင်တော့သူကနေပြီးတော့ဒါဆိုဒါတွေမကပါဘူးကျွန်တော်တို့ကနေပြီးတော့နော်ကျွန်တော်လည်းမှတ်မိပါသေးတယ် fact finding mission ကလာလို့ပေါ့နော်ချက်လက်ရှာဖွေ mission လာတဲ့အချိန်တုန်းကဆိုရင်တော့မြန်မာဘာတွေဖြစ်နေပြီလဲဆိုတော့ကိုကြားလာတဲ့ခါမှာဆိုသိတဲ့ခါမှာဆိုလို့ရှိရင်လည်း institution လုပ်ငန်းစဉ်တွေလည်းရှိပါတယ်ဒါတွေဟာဆိုလို့ရှိရင်တော့ ICJ မှုကတော့ဒါကတော့ပေါ့နော်ဒါထင်ရှားတဲ့အမှုပဲဖြစ်ပါတယ်ဒီခါမှာဆိုလို့အဲ့အကြောင်းလေးကျွန်တော်တို့ဒီနေ့ကဘာပြောပေါ့နော်ကျွန်တော်တို့ကနေပြီးတော့ပို့ပြီးတော့အခွင့်အလမ်းတွေပို့ဖွင့်လာပြောပါတယ်အကျိုးကျေးဇူးတွေအများကြီးရှိတယ်လို့ပြောလို့ရပါတယ်ဒါပေါ့နော်ဘာနဲ့တူလဲဆိုတော့ကျွန်တော်တို့ကနေပြီးတဲ့ခါဒါ platform တစ်ခုလို့ submit တစ်ခုလို့သုံးပြီးတဲ့ခါမှာဆွေးနွေးမှုတွေရနိုင်အောင်လို့ဒီကြောင်းရာတွေကိုပြောနိုင်ဖို့တစ်ချိန်တည်းမှာတကယ်ကိုဒီကဲကိုဒီနဲ့ခိုင်မြဲတဲ့အဖြေတစ်ခုရနိုင်ဖို့နော်တစ်ခါကိုရေရှည်ခံမဲ့ကျွန်တော်တို့ကနေပြီးတဲ့ခါမှာတစ်ခုလေးရနိုင်ဖို့တကယ်အဖြေတစ်ခုရနိုင်ဖို့အတွက်ကလည်းအရေးကြီးမယ်လို့လည်းမြင်ပါတယ်ဒီမှာပေါ့နော်ဒါနဲ့ပတ်သက်ရင်ဒီခုပြောနိုင်တာကကျွန်တော်နားလည်မှုတွေတွဲမှားနေတာမျိုးတွေရှိတယ်နာတီရိုဟင်ဂျာနဲ့နိုင်ငံတကာအတိုင်းဝိုင်းနဲ့နော်နောက်ပြီးတော့နောက်ချိန်ထဲမှာပဲဒီလိုနောက်ပြီးတခြားသောပေါ့နော်ကျွန်တော်တို့ကနေပြီးတဲ့ခါမှာပေါ့နော်ဒီလိုမျိုးပါလေကောက်ဆောင်နေချတယ်မှာအမျိုးမျိုးကိုအမြင်လေးကွာနော်ဒါကိုအမြင်လေးမျိုးမျိုးကွာဟာနေပြီးရှိပါတယ်ဒါပေမဲ့အားလုံးကျွန်တော်တို့ရှာနေမှာမှတ်ထားမှာကဒီချာနာချက်ကြီးဖြစ်နေဒီကွာဟာချက်ကြီးကိုရှော့ချဖို့လို့လေအဲ့ဒါကပို့ပြီးဆွေးနွေးမှုတွေလုပ်သွားရင်ပို့ပြီးထွေးမှုတွေရှိနေမယ်ပို့ပြီးတော့ဆွေးနွေးမှုတွေလုပ်မှာပဲဒါကရှော့ချနိုင်မှာဖြစ်ဒါပထမဆုံးအနေနဲ့လုပ်ရမယ်အပိုင်းပဲလေးဖြစ်ပါတယ်အဲ့ချိန်ကြမှာပဲလေကျွန်တော်တို့ကနေပြီးရှေ့ဆက်ပြီးလုပ်မှာဖြစ်ပါအခုဆိုလို့ရှိရင်တော့ကျွန်တော်အကုန်လုံးကဒီနေရာထဲမှာအကုန်လုံးကတစ်ဖက်တစ်ခါရက်နေကြဖြစ်ပါတယ်နိုင်ငံတကာအတိုင်းဘာကြောင့်နိုင်ငံသားဖြစ်ချင်ကြောင်းပြောနေတာဘာကြောင့်ကျွန်တော်တို့ကနေပြီး holistic restoration လို့ကျွန်တော်ဘွားတွေကိုဒီခုလုံးကိုတိတ်ချုံကုန်ပြီးတော့ပေါင်းမှုနဲ့ပြန်လည်ကုစားမှုမျိုးတွေပြန်လည်တည်ထောင်မှုတွေပြတာပါတရားမျှတမှုကိုလုံခြုံရနိုင်မှုတွေနိုင်ငံရေးအခွင့်အရေးကိုရနိုင်မှုဆိုတာကိုကျွန်တော်ပြောနေကြတာဖြစ်ပါတယ်ဒါကအခုတွေးနေရတယ်ပေါ့နော်သူကနေပြီးတဲ့အခါမှာ solution တော့နိုင်ငံတကာအနေနဲ့မှာရှိနေတဲ့အပိုင်းတွေပဲဖြစ်ပါတယ်ရိုဟင်ဂျာနဲ့ပတ်သက်ပြီးရှိနေတဲ့အပိုင်းတွေပဲဖြစ်ပါတယ်ဒီမှာခေါင်းဆောင်တွေအတွက် solution တော့ဒါကလိုနေတဲ့အပိုင်းတွေလည်းဖြစ်ပါတယ်ဒီအားတွေကိုလည်းကျွန်တော် short ချဖို့လည်းလိုတာပဲဖြစ်ပါတယ်ဒါပထမအချက်တစ်ခုပါနောက်တစ်ခုကတော့ကျွန်တော်ဒီနေ့က
ဒီဒုတိယအချက်အနေနဲ့ပြောချင်တာကကျွန်တော်တို့မှာအရေးကြီးတာကကျွန်တော်တို့တွေဒီဒါကိုဖြစ်စဉ်ကိုကြည့်တယ်ဆိုလို့ရှိရင်ရိုဟင်ဂျာတွေရဲ့ခန်းစားမှုတွေကိုလူမျိုးတစ်ဖက်မှုတွေနဲ့ကကျွန်တော်တို့ကြည့်ဖို့ဒါကိုကြည့်ဖို့လိုတယ်အဲ့ဒါကိုလည်းအဲ့ဒီတိုင်းပဲဖြည့်ရှင်းဖို့လည်းလိုပါတယ်တကယ်ကိုတတိကျကိုရှင်းဖြစ်ပါတယ်ဟုတ်ပါတယ် ICJ ရှိတယ် ICJ ကတော့ပြောမယ်ဆိုတော့ Ranger တက်ကိုပေးနိုင်မှာမဟုတ်ပါဘူးနောက်ပြီးတော့ဒီချက်ကိုပို့ပြီးတော့လည်းစ조사မှုတွေလည်းရှိရပါလိမ့်မယ်ဒါတွေဆိုလို့ရှိရင်တော့ तू ကနေပြီးတဲ့အခါမှာဆိုလို့ရှိရင်တော့ကိုချက်ချင်းတော့မဟုတ်ဘူးเนาะ तू ကနေပြီးတဲ့အခါမှာဒါတွေကိုပေါ့နော် तू ကနေပြီးတဲ့အခါမှာဆိုလို့လည်းအပိုင်းပဲဖြစ်ပါတယ်ဒါတွေဟာဆိုလို့ရှိရင်တော့ပေါ့နော်ဒါ10နှစ်တော့စောင့်နေလို့မရပါဘူး तू ကနေပြီးတဲ့အခါမှာဆိုလို့ရှိရင်တော့ဒီလိုရဆိုးကြောင်းရနေပြီးကျွလွန်တဲ့သူတွေတော့ကိုတောင်းရဆိုးကြောင်းရတောင်းခံမှုတွေကျွလွန်သူများအားလုံးကိုလို့ပါစစ်တပ်တကွမဟုတ်ဘူးအကုန်လုံးကို तू ကနေပြီးတဲ့အခါမှာရေးဖို့လိုတာအပိုင်းတွေပဲဖြစ်ပါတယ်ဒါတွေမကပါဘူးကျမတို့ကနေပြီးတဲ့အခါမှာဒီလိုပေါ့နော်နောက်ပုံမကျေပြတ်နဲ့ဘုံမကျေပြည့်နဲ့သူကနေရိုဂျာတွေကြည့်မှဆုံးရှုံးမှုရိုဂျာအကုန်လုံးတူးချင်းတွေကိုရိုဂျာလူမျိုးစုတစ်ခုအနေနဲ့ကိုဆုံးရှုံးမှုတွေကိုလည်းကြည့်ဖို့လိုပါတယ်မြန်မာမှာတခြားမှာကိုဘင်္ဂလားဒေ့ရှ်မှာကိုသူကနေနေရာတိုင်းမှာကိုသူကနေပြီးတဲ့အခါမှာဒါကိုရောကြည့်ဖို့လိုတဲ့အပိုင်းဖြစ်ပါတယ်ဒါတွေကျမတို့အနာဂတ်မှာဆိုလို့ရှိရင်တောက်လျှောက်ကိုသူကနေပြီးတော့လိုအပ်မှာပဲလည်းဖြစ်ပါတယ်ဒါတွေဟာဆိုလို့ရှိရင်တော့ကိုကနေပြီးတဲ့အခါမှာပေါ့နော်သူကနေပြီးတော့ဒါကိုပေါ့လိုအပ်နေမဲ့အပိုင်းဖြစ်ပဲလည်းဖြစ်ပါတယ်ဒီတော့အဲ့လိုပြောမယ်ဆိုလို့ရှိရင်တော့ပါလာမယ်ဆိုလို့ရှိရင်တော့ဒါကအရေးကြီးတာပါဘာကြောင့်အရေးကြီးလဲဆိုတော့ကျွန်တော်တို့ဒီနေ့ကနေပြီးတဲ့အခါမှာဆိုလို့ရှိရင်တော့တကယ်ကိုပေါ့နော်ကိုသိခါရှိစွာနဲ့ဒုက္ခသည်တွေကပြန်ပြင်နိုင်ဖို့တွေလိုပါတယ်တစ်ချိန်တည်းမှာပြောရခိုင်ပြည်နယ်မှာဟိုလူကနေပြီးတဲ့အခါမှာဘောစစ်တပ်ကနေပြီးတဲ့အခါမှာဆိုလို့စစ်တပ်ရှိနေသူကတော့သူကတော့ကျွန်တော်တို့လုံခြုံမှာမဟုတ်ပါဘူးပြန်လို့ရမှာမဟုတ်ပါဘူးတော့ဘင်္ဂလားဒေ့ရှ်မှာရှိတဲ့အခြေအနေဟာဆိုလို့ရှိရင်ပို့ပြီးတော့ဆိုးလာပြီလို့တော့ပြောလို့ရပါတယ်တော်တော်ကြီးကိုဆွရွာကြီးကိုဘယ်ပို့ဆိုးလာတာဖြစ်ပါတယ်လူတွေဟာဆိုလို့ရှိရင်တော့ तू ကနေပြီးတဲ့အခါမှာဆိုလို့ရှိရင်တော့ဘင်္ဂလားဒေ့ရှ်တော့ထွက်ပြန်ညင်ကြပါတယ်သူကနေ Ranger တွေကို तू ဆက်ပြီးတဲ့အခါမှာဆိုလို့ရှိရင်ထပ်ပြီးတော့ပို့နေလို့မရပါဘူး तू ကနေပြီးတဲ့အခါမှာဆိုလို့ရှိရင်ဒီလိုတခြားသောကြောင်တိတ်တွေဒီမှာအလားလာမရှိဘဲနဲ့တခြားရွေးချယ်စရာမရှိဘဲထားလို့တော့မရပါဘူးကျွန်တော်တို့ပြောမယ်ဆိုလို့ရှိရင်တော့ဒါပြီးတော့အခါ Ranger နဲ့ပတ်သက်ပြီးတဲ့အခါတကယ်ကိုကြည့်လိုက်ပဲဆိုလို့အများဆို Ranger ဆိုဆက်ချက်ပါတယ်ကုညီချင်းတဲ့နိုင်ငံတွေကုညီချမ်းတာလည်းရှိပါတယ်ဒါပေမဲ့တကယ်လုံနိုင်တာကတော့ပေါ့နော်ကျမတို့ကဒါကိုပို့ပြီးတော့လည်း holistic လို့ပြောအကုန်လုံးပါဝင်နေတယ်ဒီခုလုံးကြီးကိုတခုလုံးကိုခြုံငုံကြည့်ပြဿနာတစ်ခုလုံးကိုခြုံငုံကြည့်ပြီးလူတွေနဲ့စကားပြောပြီးဖြေရှင်းဖို့လိုပါတယ်ကျွန်တော်တို့တကယ်အရင်းမြစ်ဖြစ်နေပြဿနာအရင်းမြစ်တွေကိုဖြေရှင်းရမှာဖြစ်ပါတယ်ဟုတ်ပါတယ်အခြေအနေကကိုသိခါရှိတဲ့ကျွန်တော်ကိုသိခါရှိတဲ့ပြန်ရေးဆိုတာအရေးကြီးပါအဲ့လိုမဟုတ်လို့ရှိရင်တော့အခြေအနေကပို့ပြီးတော့ပဲဆိုးလာမှုရှိပါတယ်ဒီကပြောဆိုကျွန်တော်တို့ရဲ့ဦးချင်းတွေအခွင့်အရေးတွေကိုပြန်ရရှိလိုပါတယ်ဒါကလည်းကျွန်တော်ဒုဘကပဲဆက်ဆိုပြောပြီးသားဖြစ်ပါတယ်ကျွန်တော်ပြည်သူ့လူတွေဟာဆိုလို့ရှိရင်ကျွန်တော်တို့မှာအခွင့်အရေးတွေရှိပါတယ်မြန်မာနိုင်ငံမှာကျွန်တော်အနာဂတ်တွေလည်းရှိပါတယ်ပြောမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ကမြန်မာပြည်နိုင်ငံဗမာယဉ်ကျေးမှုရဲ့နော်နိုင်ငံရေးယဉ်ကျေးမှုတွေအရဆိုပြလို့ရှိရင်တော့စစ်စုနေပေါင်းများစွာကြာအောင်ဆိုလို့ရှိရင်တော့ကျွန်တော်ဒီနေ့ကဒီမှာအနာဂတ်ဟာဆိုလို့ရှိရင်တော့တနင်္လာရီတိုင်းသားအဖွဲ့တွေနဲ့မြန်မာမှာကိုဒါကနေပြီးတဲ့အခါမှာလုံခြုံဖို့လည်းလိုပါတယ်အမှားခံဖို့လည်းလိုပါတယ်လူတွေရဲ့နိုင်ငံရေးအခွင့်အရေးတွေကို Federal ပြည်နယ်တွေအထက်မှာကိုဒါအမှားခံပေးဖို့လည်းလိုနေတာဖြစ်ပါတယ်အဲ့လိုမဟုတ်လို့ရှိရင်တော့ကျွန်တော်တို့ကနေပြီးတဲ့အခါမှာအဲ့လိုမဟုတ်ရင်တော့တခြားသောပုံလုံးပုံစံမျိုးနဲ့တခြားသောဒီပြိပက္ခမျိုးတွေကိုဆက်ပြီးတဲ့အခါမှာနော်ဒါကိုပြည်နယ်တွေမှာလည်းဖြစ်နေမှာလည်းဖြစ်ပါတယ်ဒါဟာဆိုလို့ရှိရင်တော့ကျွန်တော်တို့က Federal Charter Federal Democracy ပြည်ညောင်းပြတော့ကောင်းပါလေဒါပြောစုတဲ့ကြောက်ပြတော့လို့ဒါပေမဲ့အခုချိန်အထိကိုသွားနေပြီးတော့မလုပ်နိုင်သေးဘူးဆိုတော့ဒီပြန်မဖွင့်ဆွနိုင်ဘူးဆိုတဲ့အခါမှာကျွန်တော်အများကြီးလည်းစိတ်ပူတယ်ဆိုတာကကျွန်တော်တို့တွေဒီပေါ့နော်ဒီလိုတွေကျွန်တော်တို့ကအများကြီးတော့တောင်းဆိုနေကြပြီမဲ့တန်ဆုံးကြတော့လူမျိုးရေးကိုအဓိကထားတဲ့တိုင်းသား Federal မျိုးတွေဖြစ်လာပြီးလူမျိုးအဓိကထားဖြစ်လာမယ်ဆိုလို့ရှိရင်တော့မြန်မာနိုင်ငံပြည်နယ်ပေါင်းများစွာမှာတိုင်းသားလူမျိုးတွေအများကြီးရှိပါတယ်သူတို့တွေဟာဆိုလို့ရှိရင်လည်းနော်အဲ့ဒါဆိုလို့ရှိရင်တော့ဒီလိုပေါ့နော်ဒီပေါ်တိုင်းသားလူမျိုးစုတွေအများစုနဲ့ဆူဆီထားဖြစ်တယ်အဲ့ခါကျတော့အထူးဖြစ်တော့ပေါ့နော်ကျွန်တော်တို့ကနေခိုင်မာကောပေါ့နော်ခိုင်ဆိုလဲပြောမယ်ဆိုလို့ရှိရင်မျိုးစုကျွန်တော်တို့များတဲ့ဒီတိုင်းဖြစ်တော့အဲ့ဒီမှာပြည်တိုင်းရှိလာမယ်လို့လည်းမြင်တယ်ဘာကြောင့်လဲဆိုကျွန်တော်တို့ကနောက်ထပ်တစ်ချိန်ထောက်ကြောက်တစ်ခုတည်းကိုကျွန်တော်တို့မပိတ်မိချင်ဒါနဲ့ပတ်သက်တိတိကျအောင်စနစ်ချပြီးတော့ပံ့ပိုးဖို့အတွက်ကိုကျွန်တော်တို့ကနေပြီးတော့အနာဂတ်တစ်ခုတည်နိုင်ဖို့အတွက်ကိုတေချာလမ်းကြောင်းတစ်ခုချမှတ်ပြီးဆောင်မှာဖြစ်ပါတယ်ဒီမှာလူတွေကနောက်တစ်ချိန်နဲ့မှာ impunity ထုတ်ခေါ်တဲ့စစ်တပ်အပြည့်မပြူကျူးလို့လည်းအပြည့်ပေးရင်းပြရက်ဖို့လည်းလိုနေပါပြီသူဖြစ်တော့လူနည်းစုတွေကတိုင်ပြည်မှာရှိတဲ့လူနည်းစုတွေကိုလည်းသူတို့နာဂတ်တွေခိုင်းပြီးတော့ပြောင်စုတွင်းမှာပဲ Federal ပဲခေါ် Federation ပဲခေါ်ဘလို့ပဲခေါ်ပါတော့ပြည်တော်ပေါင်းစုတွေပြည်တော်စုကြီးလို့ပဲဘလို့ခေါ်လူနည်းစုတွေအခွင့်အရေးတွေကိုအာမခံပေးဖို့လိုပါတယ်ဒါတွေကအင်မတန်ကိုအရေးကြီးတဲ့အချက်တွေပဲဖြစ်ပါတယ်နောက်ဆုံးတစ်ချက်အနေနဲ့ကတော့ဒါကိုပေါ့နော်ကျွန်တော်တို့ကနေပြီးတဲ့အခါမှာဒီမှာပေါ့နော်ကျွန်တော်တို့တွေအကုန်လုံးကတရားမျှတမှုကြောင်းတွေပြောကြရတယ်ဆိုမဲ့လေ
လူတွေကပြောမယ်ဆိုတော့လူတွေဟာဆိုရင်တော့တကယ်ကိုအင်မတန်ကိုခက်တဲ့ဂျာမှာနေထိုင်ညပြရခိုင်မာတွေမကဘူးဘင်္ဂလားဒေ့ရှ်မှာကိုနေတဲ့အနေထားတွေအိမ်တွေကအရန်ကိုခက်ခဲပါတယ်ဒါကိုပေါ့နော်ကျွန်တော်တို့ကနိုင်ငံတကာတိုင်ဝမ်ဒီတွေကဒါကိုနေပေါ့နော်အနည်းဆိုတစ်ချက်ကိုပုံဓာတ်ပံ့ပိုးမှုတွေရေဂျာတိုင်ဝမ်တွေဓာတ်ကူညီမှုတွေပေးဖို့လိုပါတယ်သူတို့ကနေပြီးတော့သူတို့လူမျိုးတွေကိုလည်းပြန်လည်တိစောက်နိုင်ဖို့ကျွန်တော်လူမျိုးတွေကျွန်တော်လူတွေကိုတိစောက်နိုင်ဖို့အတွက်ဓာတ်အကူညီတွေလိုပါတယ်ကျွန်တော်တို့ကနေပြီးတဲ့အခါမှာဆိုလို့ရှိရင်တော့လည်းပဲဒါကိုအကူညီပေးနိုင်မှသာလေထိရောက်မှုရှိပါတယ်ဒါတွေဟာဆိုကြလို့ရှိရင်တော့ဒါကလည်းပေါ့နော်ဒါကလိုအပ်နေတဲ့အပိုင်းပဲဖြစ်ပါတယ်စပန်ကိန်းတွေလောက်တာတခုတည်းမဟုတ်ပါဘူးတကယ်ကိုလိုတဲ့အပိုင်းမှာတကယ်ကိုသူကနေပြီးတဲ့အခါမှာဆိုလို့ရှိရင်တော့ဒါကိုဆက်ပြီးတော့လိုအပ်မယ့်အပိုင်းပဲဖြစ်ပါတယ်ဒါကိုလည်းတစ်ချိန်တည်းမှာပဲသူကနေပြီးတဲ့အခါမှာဆက်ပြီးတော့လိုအပ်နေတဲ့အချက်လည်းရှိပါတယ်ဒါတွေဟာဆိုလို့ရှိရင်တော့သူကနေပြီးတဲ့အခါမှာပေါ့နော်ဒါကလည်းပဲဒါဆိုလို့ရှိရင်တော့သူကနေပြီးတဲ့ခါလိုအပ်နေအပိုင်းပဲဖြစ်ပါတယ်ဒါဟာဆိုလို့ရှိရင်တော့သူကနေပြီးတဲ့ခါဒါကလည်းပေါ့နော်ဒီကိနေတာသူတွေမဖြစ်အောင်လည်းကောက်လို့ဖြစ်မှာပဲဘာကြောင့်လဲဆိုတော့ကျွန်မအနေနဲ့ကပြောရမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့အကုန်လုံးမှာဆိုကြလို့ရှိရင်တော့ပေါ့နော် Ranger တွေထိခိုက်မှုတွေကိုဒါခြုံငုံပြီးတော့ကြည့်ဖို့လိုပါတယ်ဒါတွေဟာဆိုလို့ရှိရင်တက်နိုင်တလောက်ကိုလည်းဆိုတော့တက်နိုင်တလောက်ကိုခြုံငုံပြီးတဲ့ခါလို့သွားဖို့လိုပါတယ်ဒါဆိုလို့ရှိရင်တော့သူကနေပြီးတဲ့ခါမှာပေါ့နော်ကျေးဇူးလည်းတင်ပါတယ်ရှင်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ခုဒီမှာကျွန်မပြောသွားတာလေးကိုကြည့်လိုက်ပဲဆိုလို့ရှိရင်တော့ဆရာထုတ်ခင်ကိုလည်းဆက်ပြီးတော့ပေါ့နော်ပြောစေချင်ပါတယ်ဒါကဆိုတော့ဒါဆိုလို့ရှိရင်တော့သူကနေပြီးတဲ့ခါမှာဆိုလို့ရှိရင်တော့ဒါကိုလည်းပေါ့နော်ဒါကိုပေါ့နော်ခုနပြောတဲ့တကယ်ကိုပဲပေါ့နော် Universal Jurisdiction အတရားဆွဲတယ်ဆိုတာကလည်းဒီမှာထိခိုက်နေတာသူဆက်အမိထားကိုတော့ပြောင်းပြီးတယ်ဖြစ်ပါတယ်ဒါတွေဟာဆိုကြလို့ရှိရင်လည်းသူကနေပြီးတဲ့ခါမှာဒါဆိုလို့ရှိရင်တော့သူကနေပြီးတဲ့ခါမှာဆိုလို့ရှိရင်တော့ကိုလည်းပြပေးစေချင်ပါတယ်ဒါကျမတို့အကုန်လုံးအတွက်ကိုလည်းသုံးဝင်မယ်လို့လည်းထင်ပါတယ်အဲ့ဒီတွေ့ကြုံလေးတွေကိုလည်းမျှဝေပေးစီချင်ပါတယ်ဟုတ်ကဲ့ကြားပါသလားဟုတ်ကဲ့ပါto see that not only genocidal activities have committed against the Rohingya but those activities continue today you know since last year ဒါဆိုလို့ရှိရင်တော့ဒါခုဖြစ်နေတဲ့ဖြစ်စဉ်တွေကိုပေါ့နော်သူကနေပြီးတဲ့အခါမှာဆိုလို့ရှိရင်တော့ကိုကနေပြီးတဲ့အခါမှာကိုကနေပြီးတော့အခုလိုက်ကပေါ့နော်ကျွန်တော်ကနေပြီးတဲ့အခါမှာလုပ်နေတာဖြစ်ပါတယ်ဒါဆိုလို့ရှိရင်တော့ဒါကိုလို့ရှိရင်တော့သူကနေပြီးတဲ့အခါမှာဆိုလို့ရှိရင်တော့ဒါကိုလေ Ranger နဲ့ပတ်သက်ပြီးတဲ့အခါမှာဆိုလို့ရှိရင်တော့ဒါကိုလုပ်တဲ့ Ranger ပတ်သက်ပြီးမြို့တက်မဲ့လည်းပြီးပါရှိပါတယ်ကိုဒေဇန်နဲ့ပြောသွားတာလည်းရှိပါတယ်နောက်မဝေလည်းပြောသွားပြီးတဲ့ဖြစ်ပါတယ်ဒါကြောင့်မို့လို့ပေါ့နော်ကျွန်တော်တို့နေနေပြီးတဲ့အခါမှာဆိုလို့ရှိရင်တော့ဒါဆိုလို့ရှိရင်တော့ဖန်စီတာတွေနှိမ့်ဆက်တာတွေဒါအကုန်လုံးကလည်းအမျိုးမျိုးကိုရှိနေတာလည်းဖြစ်ပါတယ်ဒါတွေဟာဆိုကြလို့ရှိရင်ကြွရပြတယ်မှာဒါဆိုလို့ရှိရင်တော့သူက Ranger ကြုံတွေ့နေရဟာဆိုလို့ရှိရင်တော့တော်တော်ကိုဆိုးရပါတယ်ဒါလည်းဆိုလို့ရှိရင်တော့သူကနေပြီးတဲ့အခါမှာဆိုလို့ရှိရင်တော့လေဒါကိုလည်းပေါ့နော် तू ကနေပြီးတဲ့ခါမှာဆိုလို့ရှိရင်တော့ तू ကနေပြီးတဲ့ခါမှာဆိုလို့ရှိရင်တော့ तू ကပေါ့နော်ဒါဆိုလို့ရှိရင်ဖြစ်တဲ့အပိုင်းတွေဖြစ်ပါလူတွေထွက်ပြေးရတာရှိပါတယ်ဒါတွေဟာဆိုလို့ရှိရင်တော့ तू ကနေပြီးတဲ့ခါမှာဆိုလို့ရှိရင် Ranger တွေဟာဆိုလို့ရှိရင်လည်းပဲ तू ကနေပြီးတဲ့ခါမှာ तू ကနေပြီးတဲ့ခါတော့ထွက်ပြေးရတဲ့အများကြီးရှိပါတယ်ဒီဖြစ်စဉ်တွေကိုကြည့်လိုက်မယ်ဆိုလို့ရှိရင်ဒါတွေမကပါဘူးကျွန်တော်ယုံကြည်တာက University ခုလက်ရှိကနော်ကျွန်တော် Argentina မှာဖွင့်လိုက်တဲ့အမှုဟာဆိုလို့ရှိရင်တကယ်ကိုပေါ့နော်ကျွန်တော် ICC စုံစမ်းစစ်ဆေးမှုတွေကကျွန်တော်တို့ပံ့ပိုးပေးနိုင်မယ်လို့ကျွန်တော်တို့မျှော်လင့်ထားတာပါဘာကြောင့်လဲဆိုတော့ကျွန်တော်တို့မှာမြန်မာဒီပြောမယ်ဆိုလို့ရှိရင်တော့မြန်မာဒီ Rome Statute မှာအခုချိန်ထိမြန်မာနိုင်ငံ State Party ပေါ့လက်မှတ်ထိုးထားတဲ့နိုင်ငံမဟုတ်သေးပါဘူးဒါကြောင့်သူကပြောမယ်ဆိုလို့ရှိရင်တော့သူက jurisdiction နဲ့ပါတယ်ဘင်္ဂလားဒေ့ရှ်မှာကျူးလွန်ခဲ့တဲ့အမှုတွေကိုပဲကျွန်တော်လုံးဝဖြစ်တယ်ဒါတွေဟာဆိုကြလို့ရှိရင်တော့သူကနေပြီးတဲ့ခါကိုလို့ပိုင်းနေဖြစ်ပါတယ် Argentina case မှာဆိုလို့ရှိရင်လည်းပဲသူကဘယ်လိုဖြစ်လာမလဲဆိုတော့ဒါကိုစုံစမ်းစစ်ဆေးဖို့လိုပါလိမ့်မယ်ဒါကနေပြီးတဲ့ခါမှာ Argentina ဆို Ranger တွေကိုပေါ့နော်ဒါဆိုလို့ရှိရင်တော့ပြီးတဲ့ခါမှာတခြားတော့နော်သူတွေကိုဒီမှာပြတ်ဆုံးစေတာမျိုးတွေအစုပ်ပြုတ်လိုက်တက်လိုက်မတိမှုတွေအကုန်လုံးကိုပေါ့နော်ကျွန်တော်တို့ကနေပြီးတဲ့ခါမှာကျူးလွန်ခဲ့တာတွေအကုန်လုံးကိုကျွန်တော်လုပ်နိုင်ဖို့ဖြစ်ပါတယ်ဒါတွေဟာဆိုလို့ရှိရင်တော့နောက်ပြီးတဲ့ခါမှာတူတူမှာဘာတွေဖြစ်ခဲ့လဲအကုန်လုံးမှတ်တမ်းတွေတားပြီးသားဖြစ်ပါတယ်ကျွန်တော်ရွာတွေမှာဖြစ်ခဲ့တာမျိုးတွေတိတောင်မှာဖြစ်ခဲ့တာမျိုးတွေရှိနေမှာဖြစ်ခဲ့တာအကုန်လုံးဘူရာပြည်မှာဖြစ်ခဲ့တာမျိုးတွေအကုန်လုံးကိုပေါ့နော်တော်တော်ပဲဖြစ်ပါတယ်ဒါတွေဟာဆိုလို့ရှိရင်တော့ဒီလိုဖြစ်နေတဲ့ evidence ကိုဆိုးရွားလာတာတွေအကုန်လုံးဟာဆိုလို့ရှိရင်တော့လေသူတို့ကနေပြီးတဲ့ခါမှာဆိုတော့အလွန်ကိုပဲဒါကအရေးကြီးမှလည်းဖြစ်ပါတယ်ဒါကလည်း Argentina မှုတွေအရေးကြီးမှဖြစ်ပါတယ်ဒါဆိုလို့ရှိရင်တော့ तू ကနေပြီးတဲ့ခါမှာဆိုလို့ရှိရင်တော့ तू ကနေပြီးတဲ့ခါမှာဒါကိုပေါ့နော်နိုင်ငံတကာကလည်းတွေ့ပြီးတဲ့ခါမှာလည်းပေါ့နော်ဒါဆိုလို့ရှိရင်တော့ तू ကနေပြီးတဲ့ခါမှာ ICC ကနေပြီးတဲ့ခါမှာဆိုလို့ရှိရင်တော့ तू ကနေပြီးဖြစ်ခဲ့တာဖြစ်ပါတယ်ဒါတို့လည်းပဲ तू ကဘယ်မှာပါလာခဲ့လဲဆိုရင်တော့အခွဲပြန် Argentina ကိုစွန့်စစ်မှုကြည့်လိုက်ပါကျွန်တော်ရှေ့ဆက်တိုးလာဖြစ်ပါတယ်
ဒါလည်းပို့ပြီးတော့ကျွန်တော်တို့ကလည်းအရေးကြီးတဲ့အချက်ဖြစ်ပါလိမ့်မယ်ဒါတွေမကပါဘူးကျွန်တော်တို့ကပို့ပြီးတော့အရေးကြီးတဲ့အချက်တစ်ခုလည်းရှိနေပါတယ်အဲ့ဒါကတော့ပါလဲဆိုရင်တော့အာဂျင်တီးနားမှာ University Tradition မှာအပြည်ဆိုင်ရာဆက်စတီပိုင်ခွင့်နဲ့ပတ်သက်ရင်တော့မြန်မာစစ်တပ်ကိုဒါပတ်သက်ပြလိုက်တာဖြစ်တဲ့နိုင်ငံတကာကလူတွေဟာနိုင်ငံတကာလွတ်ဆောင်သူတွေဟာသူတို့ကိုဆောင်ပြသူတို့ကိုဆယ်စုနှစ်ပေါင်းများစွာကြောင်းကျူးခဲ့တဲ့အကျဉ်းလည်မှုအကျဉ်းဖက်မှုတွေအတွက်ရိုဟင်ဂျာကျွန်းတဲ့အတွက်ကိုဒါသူတို့တာဝန်ခံမှုရှိအောင်နိုင်ငံတကာလှုပ်သွားမယ်ဆိုတာပြဖြစ်ပါတယ်ရိုဟင်ဂျာအတွက်ကိုလည်းမျှော်လင့်ချက်တစ်ခုကိုလည်းပေးတာလည်းဖြစ်ပါတယ်ဘာလို့လဲဆိုအများစုကဆိုလည်းအများကြီးကိုပေါ့နော်ဒါနေပြီးတဲ့အခါသူတို့အိမ်ပြန်လာဖို့အတွက်ကပေါ့နော်နိုင်ငံတကာတရားပြတ်မှုတွေသူတို့ရဲ့အခွင့်အရေးတွေနဲ့ကိုသူတို့ရဲ့အခြေအနေတွေသူတို့ရဲ့တိုင်းသားအခွင့်အရေးတွေကိုပြန်လည်ပေးတာမျိုးတွေသူတို့ကနေပြီးတဲ့အခါလွတ်လပ်စွာတော်လာအခွင့်တွေဘေးကင်းမှုနဲ့အကာအကွယ်နဲ့အတူပြန်သွားနိုင်မှုပဲဖြစ်ပါတယ်ဒါတွေဟာဆိုလို့ရှိရင်တော့ဒါကရှေ့ဆက်သွားမယ်ဒီလန်တွေပဲလည်းဖြစ်ပါတယ်ဒါသွားနိုင်မယ်ဒီလန်တွေလည်းဖြစ်တာကြောင့်မှဒါခုကတော့ဒီလိုပေါ့နော်ကျွန်တော်တို့ကနေ UJK မှာတော့ဒါတွေကဆိုလို့ကျွန်တော်ထောက်ပြချင်တာတွေတခုကတော့ပြောမယ်ဆိုလို့ရှိရင်တော့ကိုကကျွန်တော်တို့ကစုံစမ်းเนาะဒါကိုအဆိုပြုချက်ထဲမှာလည်းကျွန်တော်တို့ကလုပ်ခဲ့တရားရုံးကိုပို့လိုက်တဲ့ထဲမှာကျွန်တော်တို့ကပါပါတယ်ကျွန်တော်အဆိုပြုချက်ထဲမှာကိုပါပြီးသားပါအစလည်းကျွန်တော်ပြောလို့ပါတူလာတူလီမှုပါတူလာတူလီမှုကဘူဒါပြီးမှဖြစ်ခဲ့တာတွေနောက်ပြီးတဲ့အခါမှာပေါ့နော်နောက်ပြီးတော့ shopping ဘူဒါနောက်ပြီးတဲ့အခါဘူဒါပြီးမော်ရိုရွာထားတွေဟာဆိုလို့ရှိရင်အစိုးရဆုံးသောပြမှုတွေဖြစ်ပါတယ်တူလာတူလီကအစိုးဆုံးမှာပဲရှားပေါင်းများစွာဆိုတော့เนาะဒီဘက်မှာသူကတေးရတာပါမော်ရိုရွာမှာဆိုခဲ့လို့ရှိရင်သူတို့ကနေပြီးတဲ့အခါအိမ်ထဲမှာကိုပါလူတရားကျော်တက်ခဲ့တာတွေပါအဲ့ဒါကိုဆိုပါတယ်2ရက်3ရက်တွင်တက်သွားခဲ့တာပါဒါဆိုလို့ရှိရင်တော့2029 28 29အောက်တိုဘာမှာဖြစ်ခဲ့တာပါ2019မှာဖြစ်ခဲ့တာပါနောက်ပြီးတော့ကျွန်တော်တို့ယုံကြည်တာကတော့ဒီမှာဒီလိုပေါ့နော်ကျွန်တော်တို့ဒီကနေပြီးအဲ့ကနေပြီးတဲ့အခါမှာကျွန်တော်တို့မှာဆက်ပြီးတဲ့အခါမှာလည်းပဲเนาะကျွန်တော်တို့အနေနဲ့ကတခြားသောဒီလိုတရားရုံးကနေဆက်ပြီးတဲ့အခါမှာကျွန်တော်တို့စုံစမ်းစစ်ဆေးသွားမယ်လို့လည်းကျွန်တော်ထင်ပါတယ်ဒါတွေကဆိုလို့ရှိရင်တော့တခုပေါ့နော်ကျွန်တော် double မှာဆိုလို့ပြောမယ်ဆိုလို့ရှိရင်ထောက်ထားတွေအများကြီးရှိပါတယ်အဲ့ဒါကကြတော့ပေါ့နော်ဒီခါမှာဆိုကြလို့ရှိရင်လည်းသူတို့အနေနဲ့ကနေပြီးတော့ပို့ပြီးတော့လေကျွန်တော်အားကောင်းတယ်ပေါ့နော်ဒါလေးရှစ်ဆက်သွားနိုင်မှုအတွက်ကိုလည်းပို့ပြီးအားကောင်းမှုတွေရှိကြမယ်လို့လည်းကျွန်တော်တို့ထင်ပါတယ်ဒီမှာဆိုလို့ရှိရင်တော့ကျွန်တော်တို့ ICC အမှုပေါ့နော် ICC မှာဆိုလို့ရှိရင်ကျွန်တော်တို့အစကလည်းပြောပြီးတဲ့ဖြစ်ပါတယ်အဲ့ဒါကဒါတွေအကုန်လုံးကိုပါဝင်သွားမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်တော့သူကနေပြီးတဲ့အခါမှာဆိုလို့ရှိရင်တော့သူတို့အနေနဲ့ကနေပြီးတဲ့အခါမှာ justice အကြောင်းပြောမယ်ဆိုကြလို့ရှိရင်အခွင့်အရေးတွေအများကြီးရှိပါတယ်အကုန်လုံးကနေပြီးတဲ့အခါမှာဆိုလို့ရှိရင်တော့သူတို့အနေနဲ့ကနေပြီးတဲ့အခါမှာဆိုလို့ရှိရင်တော့ဒါကနေပြီးတဲ့အခါမှာဘာလို့ပြောပြီးသားရှိပါတယ်ဒါကျွန်တော်တို့ရဲ့เนาะကျွန်တော်တို့ရဲ့ဘာလို့သူကနေပြီးတဲ့ခါမှာဒီလိုစစ်တပ်ကနေပြီးတဲ့ခါမှာเนาะသူကလှုပ်တဲ့ခါမှာမင်းချစ်ခံတဲ့ခါသူကရဆွဲကောင်တွေဖြစ်တယ်သူတို့ကိုတရားမျှတမှုရရေးယူလာလို့ကျင်ပါတယ်ဒါပေမဲ့ ICJ ကကြတော့ဘယ်လိုဖြစ်နေလဲဆိုရင်တော့သူကဘောနော်သူကနေဘယ်လိုများသွားမလဲဆိုတာလေအကုန်လုံးလည်းသိပါတယ်သူကနေပြီးတော့အပြစ်ပေးတယ်ဆိုတာထက်ကိုအစိုးရကိုပဲအပြစ်ပေးတာမျိုးပဲဖြစ်ပါတယ်ဒါဟာဆိုလို့ရှိရင်သူကနေပြီးတော့တခုချင်းပဲဖြစ်ပါတယ်ဒါခါဘောနော်ကျွန်တော်တို့ကဒီရဆွဲကောင်တွေကိုကနေပြီးတဲ့ခါမှာတရားရုံးရှိကိုကျွန်တော်တို့ကနေပြီးတဲ့ခါမှာဒါကိုတွေးစေချင်တာဖြစ်ပါတယ်ဒါတွေဟာဘောတော့ဒီကချက်ပါနောက်တစ်ချက်ကဘောတော့ကျွန်တော်တို့ကစဉ်းစားမယ့်ချက်ကတော့ဒီလိုနိုင်ငံတကာအတိုင်းဝိုင်းတွေကနေပြီးတဲ့ခါမှာဆိုလို့ရှိရင်တော့လေသူကနေပြီးတဲ့ခါမှာဆိုလို့ရှိရင်တော့ကျွန်တော်တို့ကနေနိုင်ငံတကာပံ့ပိုးမှုတွေကျွန်တော်တို့ဘောတော့ကျွန်တော်တို့ဒါကျေးဇူးတင်ပါခင်ဗျ NGO တွေကအစဘောတော့ကပ်ပြီးတော့တော့ဒုက္ခသည်စကလုပ်ပေးတဲ့ NGO တွေလည်းကျေးဇူးတင်တယ်ကျွန်တော်ဘာကိုထောက်ပြီးဒီချင်းလက်ဖက်တဲ့ကျွန်တော်ပြောတင်တာတခုကတော့ကျွန်တော်တို့ range တွေမှာလည်းဆွမ်းဆောင်ရည်တွေရှိပါတယ်ကျွန်တော်တို့မှာကျွန်တော်တို့အကျိုးအတွက်ကျွန်တော်တို့အရေးအတွက်ကျွန်တော်လုံနိုင်သူတွေရှိပါတယ်ကျွန်တော်တို့ရဲ့ ranger အကိုညီကိုမောင်နှမတွေအကုန်လုံးနဲ့ကျွန်တော်တို့ကနေပြီးဒီเจ้าတွေကိုကျွန်တော်ပြောနိုင်ပါတယ်ကျွန်တော်တို့တွေကတည်တာလေးရှိတယ်ကျွန်တော်တို့ကနေပြီးတဲ့ခါမှာဆိုခဲ့လို့ရှိရင်တော့သူကနေပြီးတဲ့ခါမှာဆိုလို့ရှိရင်ဒါဆိုလို့ရှိရင်တော့ဒါလောက်သွားမှာဖြစ်ပါတယ်ဒါတွေဟာဆိုလို့ရှိရင်တော့သူကနေပြီးတဲ့ခါမှာဆိုလို့ရှိရင်တော့လောက်ရမှာပဲဖြစ်ပါတယ်ဒါတွေဟာဆိုလို့ရှိရင်တော့ capacity လေးရှိတယ်သူတို့ကနေပြီးတဲ့ခါမှာဆိုလို့ရှိရင်တော့လောက်ပဲဖြစ်ပါတယ်ဒါကနေပြီးတဲ့ခါမှာဒါကိဒါလေးဒီလိုပုံစံနဲ့ကျွန်တော်အဂျင်တီးနားအမှုလုပ်ခဲ့တာပဲလည်းဖြစ်ပါတယ်အဲ့ဒါကပြောမယ်ဆိုခဲ့လို့ရှိရင်တော့သူကနေပြီးတော့အကုန်လုံးကနေပြီးတဲ့ခါမှာဒါလေးတွေကိုစ조사ပြီးတော့ကျွန်တော် ranger တော့ကျွန်တော်ဒီကိုမမတွေသူတို့ရေးအတွက်ကိုတိုက်တွန်းဆွေးနွေးဖို့လုပ်နေတာအကြာကြီးပါစ조사ကြီးလုပ်နေအောင်ဒီပေါင်းမြတ်စွာလုပ်ပါဘင်္ဂလားဒေ့ရှ်မှာဆိုလဲကျွန်တော်တို့ဒုက္ခသည်စခန်းမှာရှိနေတဲ့ကျွန်တော်ဒီကိုမောင်နှမတွေဟာဆိုခဲ့လို့ရှင်လဲသူတို့ရဲ့အရေးတွေကိုလည်းသူတို့ကနေပြီးတဲ့အခါမှာဆိုလို့ရှင်လုပ်နေတဲ့အပိုင်းဖြစ်ပါတယ်သူတို့ကမီဒီယာနဲ့လည်းစကားပြောနေကြတယ်သူတို့ကနေပြီးတဲ့အခါအစိုးရနဲ့လည်းစကားပြောနေတယ်နောက်ပြီးတော့တခုကတော့ပေါ့နော်ကျွန်တော်တို့အနေနဲ့ကအစိုးရတွေ NGO တွေရဲ့ပံ့ပိုးမှုကိုကျွန်တော်တို့က NGO တွေ
ပါကျွန်တော်ပြောနေတာတချို့ NGO တွေဆိုရင်သူတို့ကဆိုတော့သူတို့ကနေရိုဟင်ဂျာတွေကိုတော့ရိုဟင်ဂျာတွေကိုရိုဟင်ဂျာခုနပြောနိုင်ငံတကာရောက်နေတဲ့ရိုဟင်ဂျာတွေနဲ့တခါတည်းရိုဟင်ဂျာဆိုမခွဲသင့်ပါဘူးကျွန်တော်တို့ဒီအကုန်လုံးကကျွန်တော်တို့အကုန်လုံးအတူတူကဖြစ်တယ်ကျွန်တော်နိုင်ငံကထွက်ခဲ့ကြတယ်ကျွန်တော်တို့အကုန်လုံးထွက်သက်မြကကျွန်တော်တို့မှာနေရာတိုင်းမှာကျွန်တော်မှာဦးလေးရှိတယ်အဒေါ်လေးရှိတယ်တခါတည်းစကန်တယ်ကျွန်တော်အမျိုးတွေအကုန်ရှိပါတယ်အားလုံးကအမျိုးတွေကြီးပါအတူတူပါပဲကျွန်တော်တို့ကတမိသားစုတည်းဖြစ်ပါကျွန်တော်တို့ကတစုတည်းဖြစ်ပါတယ်အဲ့ဒါကိုမခွဲပါနဲ့ကျွန်တော်တို့ကိုနိုင်ငံရောက်နေရိုဟင်ဂျာလို့မခွဲပါနဲ့ဟိုတခြားနိုင်ငံခြားရောက်နေရိုဟင်ဂျာရဲ့တမျိုးပါဒီမှာတခါတည်းစကန်ရိုဟင်ဂျာတမျိုးပါဆိုပြီးအဲ့လိုမခွဲပါနဲ့အဲ့လိုခွဲလိုက်မယ်ဆိုကြလို့ရှိရင်တော့ဒါကကိုညီမမဟုတ်ပါဘူးဒါတရားမှုမရှိပါဘူးဒါကပြောမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ကနေပြီးတော့အဲ့လိုလုံးလိုက်လို့လည်းကျွန်တော်တို့က YouTube မှာမဟုတ်ဘူးဒါဟာကျွန်တော်တို့ကပြင်မှာနောက်တစ်ခုကကျွန်တော်တို့ရိုဟင်ဂျာတွေကိုလည်းအသုံးမချစေချင်ပါဘူးကျွန်တော်ရိုဟင်ဂျာတွေကိုတို့ပြောတဲ့အခါမှာဆိုကိုယ့်အစီအစဉ်တွေနဲ့လာပြီးတဲ့အခါကလည်းကိုယ် statement တွေပဲဖြစ်စေဒေသရှင်းလင်းပွဲဖြစ်ဘာတွေပဲဖြစ်ပါအဲ့အမျိုးရိုဟင်ဂျာတွေကိုဒုက္ခသည်တွေကိုတို့ကနေသူတို့ဘာမှသိတာမဟုတ်တဲ့လူတွေကိုတုံးချတာမျိုးဖြစ်စေချင်ပါဘူးကျွန်တော်တို့နဲ့ဆွေးနွေးပါကျွန်တော်တို့ကနေပြီးတဲ့အခါဆွေးနွေးနိုင်တဲ့လူတွေဖြစ်ပါတယ်ဆွေးနွေးပါကျွန်တော်တို့အကြံပေးနိုင်ပါတယ်ကျွန်တော်တို့ကနေပြောပြနိုင်တယ်ကျွန်တော်တို့မှာရှိတယ်လူတွေစကန်ထဲမှာရှိတယ်ဒုက္ခသည်တွေကိုကျွန်တော်တို့စကားပြောနိုင်တယ်ဖြစ်ပါတယ်လူတွေကိုကြိုးကိုက်ချဲလာမလို့စေချင်ပါရိုဟင်ဂျာအချင်းချင်းကိုတွေးခဲ့တာမျိုးမလုပ်သင့်ပါဘူးတော်သင့်ပါပြီကျွန်တော်တို့ဟာဆိုရင်တော့စစ်ဆိုရအောက်မှာဆိုလို့ရှိရင်စစ်အောက်မှာကိုယ်တို့ခွဲမှုတွေခြားနားမှုတွေနောက်ပြီးတဲ့ခါကျွန်တော်ကြိုးကိုက်ချက်လဲမှုတွေအများကြီးကျွန်တော်တို့တွေးကြုံခံစားပြီးတယ်ဖြစ်ပါတယ်ကျွန်တော်တို့လည်းရှက်တယ်လေကွဲခဲ့ရပါတယ်ကျွန်တော်အချိန်ပေါင်းများစွာခံခဲ့ရပါတယ်ခံစားခဲ့ရပါတယ်ပြောချင်တာကကျွန်တော်တို့ဒီနိုင်ငံတကာအတိုင်းအဝိုင်းရဲ့ကိုကြီးပံ့ပိုးမှုကိုကျွန်တော်တို့အင်မတန်ကျေးဇူးတင်ပါတယ်ကျွန်တော်တို့ဒီအကြောင်းအရာကိုရိုဂျာရေးကိုလည်းမိမောက်ထုတ်ပြပြီးတော့ကျေးဇူးတင်ပါတယ်ဒါပေမဲ့ကျွန်တော်တို့ Ranger အရေးကိုရှေ့တန်းကတရားဝင် Ranger တွေကရှေ့တန်းကလုံနေသူတွေဖြစ်ပါတယ်ကျွန်တော်တို့အရှေ့ကလုံနေတာပါတခြားသူတွေမဟုတ်ပါဘူးအဲ့ဒါလေးတွေကျွန်တော်ကနေပြီးတဲ့အခါအသိပေးချင်ပါတယ်တော့ဒီချိန်ထဲမှာပဲကျွန်တော်တို့ကနေဒီချက်ကိုပို့ပြီးတော့ပေါ့နော်တကယ်ကိုအားကောင်းတာတွေကိုကျွန်တော်တို့ကတကယ်စနစ်ကျလုံနိုင်ဖို့အတွက်ဆို Ranger တွေမှာဖြစ်တယ်ဒါကျွန်တော်သွေးစည်းညီညွတ်မှုတစ်ခုနဲ့ပဲသွားမှာလည်းဖြစ်တယ်ဒါကဒီသွေးစည်းညီညွတ်မှသာလေကျွန်တော်တို့ကနေပြီးတဲ့အခါမှာလုံနိုင်တဲ့အပိုင်းပဲလည်းဖြစ်ပါတယ်ဒါတွေဟာဆိုလို့ရှိရင်တော့ကျွန်တော်ဒီအရေးကိုလုံနေတဲ့အတွက်ဖြစ်တယ်ကျွန်တော်တို့က Ranger အရေးကိုလုံနေသူတွေဖြစ်ပါတယ်တခြားသူတွေလုံလို့မရပါဘူးကို agenda နဲ့ဖြစ်စေတခြားသူရဲ့ agenda တခြားသူရဲ့အစီအစဉ်တွေမလုပ်ပါနဲ့ကျွန်တော်ကလူတွေကိုတော့လူချို့လူတွေပြောတာပါလူတိုင်းကိုပြောတာမဟုတ်ပါဘူးကျွန်တော်တို့ကနေပြီးတဲ့အခါမှာကျွန်တော်တို့ကနေပြီးတဲ့အခါပုံမှန်လေးပြောတာပါကျွန်တော်တို့က Ranger တော့ကျွန်တော်တို့အကုန်လုံးအရာဆုံးရှုပ်ခဲ့ပြီးသားဖြစ်ပါကျွန်တော်မြေဆုံးရှုံးခဲ့တယ်ကျွန်တော်တို့ရဲ့ညီကောင်မတွေအမျိုးတွေဆုံးရှုံးခဲ့ရတယ်ချစ်တဲ့လူတွေဆုံးရှုံးခဲ့ရခွင့်ရတဲ့အကုန်လုံးကိုဆုံးရှုံးခဲ့ရပြီးသားဖြစ်တယ်ဒါကြောင့်ကျွန်တော်တို့ကိုယ်အချင်းချင်းကိုချင်းပဲရှိတာပါကျွန်တော်တို့တွေဒီပြောမယ်ဆိုလို့ရှိရင်တော့ဒါရေလူတို့တစ်ခုဟာဆိုလို့ရှိရင်တော့ကျွန်တော်တို့ကစစ်တပ်ကလုံနေတယ်ကျွန်တော်တို့တွေဒီတကယ်ကိုအခက်အခဲကြုံရတဲ့လူမျိုးကျွန်တော်လူစိုးတစ်ခုဖြစ်ပါတယ်ကျွန်တော်တို့အတူလှုပ်ချင်တယ်ဆိုရင်ကျွန်တော်တို့တွေကိုရိုးသားပါဖွင့်ထင်းပါကျွန်တော်တို့ကနေပြီးတဲ့အခါမှာလည်းပဲနောက်ပြီးတော့လည်းဗောလေကျွန်တော်တို့ရိုးသားသားကိုလှုပ်စေချင်တယ်ကျွန်တော်တို့ကအလုပ်လုပ်ချင်တဲ့သူတွေဖြစ်ပါတယ်ကျွန်တော်တို့ကဒါကိုလည်းနော်ကျွန်တော်တို့ကပြန်ဖြစ်စေချင်မှုတော့ဘယ်သူမဆိုပေါ့နော်ကျွန်တော်တို့ကိုရိုးသားသားပံ့ပိုးနေတဲ့လူတွေလုပ်ပေးတဲ့လူတွေလည်းကျွန်တော်တို့ကကျေးဇူးတင်နေကျွန်တော်အတူတူကိုဆက်ပြီးတော့လည်းရှစ်ဆက်ပြီးလုပ်နိုင်ဖို့အတွက်တရားမျှတမှုရဖို့အတွက်ကျွန်တော်တို့အခွင့်အရေးတွေရဖို့အတွက် Ranger တွေအခွင့်အရေးတွေရဖို့အတွက်လည်းလုပ်နေကြတာဖြစ်ပါတယ်တစ်ချိန်ချိန်တည်းရဲ့မှာဆိုလို့ရှိရင်တော့တွေ့ပါလိမ့်မယ်ကျွန်တော်တို့ဟာတကယ်ကိုလုံနိုင်တဲ့လူမျိုးတွေဆိုတာတွေ့ပါလိမ့်မယ်ကျွန်တော်တို့မှာလည်းစွဲရည်တွေရှိပါတယ်ကျွန်တော်တို့ရဲ့မြေတွေရှိတယ်ကျွန်တော်တို့နိုင်ငံလည်းရှိတယ်တစ်ချိန်ချိန်တော့ကျွန်တော်တို့ပြန်ပြောနိုင်ပါလိမ့်မယ်ကျွန်တော်တို့ရဲ့နော်societyရဲ့တိုးလာမှာလည်းဖြစ်ပါတယ်ဒီမဲ့ sales ရှင်မတွေပံ့ပိုးမှုရိုးသားတဲ့ပံ့ပိုးမှုတွေဆိုကျွန်တော်တို့ရဲ့မျိုးဆက်သစ်ကရှေ့ဆက်သွားနိုင်မှာဖြစ်တယ်ကျွန်တော်ကောင်းမှုနဲ့အနာဂတ်တွေရလာမယ်လို့လည်းမြင်ပါတယ်အဲ့တော့ကျွန်တော်တို့ကနေအခုလိုပြောပြတဲ့တက်ဆက်ထုတ်ကိုလည်းကျေးဇူးတင်ပါတယ်ကျမကနေမိဂုံနေကနေပြီးတဲ့အခါမှာနည်းနည်းလေးကိုတွားရမှဖြစ်တယ်ကျမတို့ကနေပြီးတော့လူတွေကိုလည်းကိုဆန်းလင်ကိုပြောတာမဟုတ်ဘူးကိုဆန်းလင်ပြောသွားတယ်ဘာလို့ကိုကနေပြောမှတ်ကိုဆန်းလင်ပြောမှတ်ချလေးရှိပါတယ်ပြန်လည်းကျွန်တော်အညာလေးပြန်ရင်းနဲ့ပတ်သက်ပြီးတဲ့ဘိုင်းလေးနောက်ပြီးတဲ့အခါမှာကိုစားပြုမှုအကြောင်းလေးလည်းပြောသွားတယ်စစ်ကောင်စီကအခုချိန်မှာဆိုလို့ရှိရင် ICJ မှာရှိနေတဲ့ကိုစားပြုမှုနဲ့ပတ်သက်ပြီးပြောသွားရည်ရှိတယ်နော်ဆရာပြောသွားခဲ့တယ်ဆိုတော့ခုနပြောသလိုနောက်ပြီးတော့ voluntary ပေါ့နော်ကိုကနေပြီးတဲ့အခါမှာပေါ့နော်ကိုကနေပြီးတော့အဲ့ဒါတွေကိုကိုတို့တရားမျှတမှုရန်တရားနဲ့ဆက်ဆင်းပြီးတဲ့အခါမှာဆိုလို့ရှိရင်တော့ကိုမျိုးတွေသဘောဆန္ဒလျက်ကိုနိုင်ငံတွေကိုပြန်လာတဲ့ကိုပြန်မှုအမိတ်ပေးလို့ပြန်လာမှာမျိုးနဲ့ဘာတွေများကွဲပြားခြားနားတယ်ဆိုတဲ့အပေါ်မှာဆရာရဲ့အမြင်လေးတွေကိုသိချင်ပါတယ်နောက်ပြီးတော့ဒါနဲ့ပတ်သက်ပြီးတဲ့အခါမှာဆိုလို့ရှိရင်တော့ဘယ်လိုရှိနေမလဲနောက်ဆွေးနွေးမှုတွေများပြီးတဲ့အခါမှာဘယ်လိုရှိနိုင်မလဲဆိုတာလေးမေးချင်ပါအဲ့ဒါကိုဆရာကရှေ့နောက်ဆင့်နေမှာဘယ်လိုမြင်တယ်လဲ Ranger တွေဘယ်လိုရှိမလဲဆိုတာလေးမေးFor the repatriation, we need the assistance from the international community. I believe that this court, ICJ or ICC or the Argentina, or even if we have more cases, you know, like in Germany or Sweden or elsewhere, this will not help for the repatriation because they don't have the law enforcement, and also the ICJ is to determine whether this is the genocide or not, and also they will have somebody that can change the the discriminatory 1982 citizenship law, reparation, etc. And the other case at the Argentina at the International Criminal Court,
those are for the individual, those committed the crime against the Rohingya. And also there have been, some approach from the NUG government as well for that to cover all the crime committed since the Rome Statute is in place. So all the crime, they have committed. If the ICC accepted this, all the crime they have committed since 2002 will cover. So, but still, those are not going to directly have the repatriation. For the repatriation, we need the help from the international community. As of now, there are as you know, that tripartite agreement. That China is backing this bilateral agreement between the Myanmar and the Bangladesh, and also two UN agencies, UNDP and the UNHCR are supporting, but these are not enough. We want the multilateral agreement, and also, when we talk about the safe, the dignified and, sustainable repatriation, because, this exodus, the violence against the Rohingya has been cycling, since 1978. It happened in 1991 as well. And again, in 2012, there was a state-sponsored violence. At the time, the Bangladesh closed the border. That is why, the people took the risky journey to Malaysia, Thailand, Indonesia, and as well. So when we talk about the Rohingya exodus, we also forget, to mention about the 2016. In 2016, 93 Rohingya had to flee to Bangladesh. So there are more than 1 million, I think around 1.2 million Rohingya are there. So if we want to repatriate them, all international, most of the country from the West, ASEAN, and, the Middle East, whoever, they want to join this, the effort, they should join. At least, there should be some superpower country lead this repatriation. And we are not asking for the blue helmet. When we ask about the, international protection, some of them, some people, they misunderstood, and, this is not going to happen from the UN peacekeeping force. We are not asking this. We just simply want international protection. Those countries supporting the repatriation, they can bring, they can form a coalition, or they can collaborate each other, and, they can pressure Myanmar to accept their force present there. Then we can go back, because there is no guarantee that Rohingya will not be persecuted again. And there is no guarantee that Rohingya will be allowed to go back to original villages, because they have built the, the so-called transit camp where they will keep the Rohingya for many months, and they have planned to build, the camp-like houses in the 42 area. The remaining area, they will, there are even the local businessmen are ready to invest. They will build the factory. Maybe China will invest, or the, the Thailand or many other countries. When I think 3 years ago, when there is a, the so-called exhibition for the, the investment, at least, the 5 billion from the different country. Even the South Korea included, they pledge for the investment. So the will invest there. The situation will be like, the Auschwitz. Of course, the infrastructure will be different. Those returnees will have to stay in the designated area, and then they work in the factory with the little with the low wages. This will happen. So we really need the help from the international community for this repatriation. Without their help, it is not going to happen. And even the Myanmar, as of now, the military regime, they are terrorizing the entire community, entire population in Myanmar, and this same military is committing the crime against humanity against the entire population in the country. So when they talk about the repatriation,
we don't even need to think to go back, because they are the real perpetrator. Of course, the Allstate government collaborated with them. They are also responsible, for the crime committed against the Rohingya. But at least there should be the civilian government. At least they care some sanction and the pressure more than this military. So I think I included everything you asked. If you have more questions, I would be happy to answer you. Thank you. Thank you so much. I'm aware we're a little where the clock is ticking, but I do want to come to Rice as well before we open it up for Q&A. We've got a few questions. So I think, Rice, I would like to ask you, I think what really struck me was when you talked about resurrection of fresh wounds from these hearings as well. And I think linking the hearings and the justice and accountability efforts to also what's happening now in terms of challenges imposed by the coup for documentation of human rights violations or protection of the Rohingya community within Myanmar as well. I think it would be really good to hear your thoughts on some of those issues as well and what you think is the best way forward. I'll be cognizant of time, so I'm going to make it short. I think the advent of the coup and what has transpired after the coup has added to our efforts on documentation of what the regime is actually diehard intent on doing. We now have many hands to collaborate with, including other ethnic minorities and the majority, which is the Burma population. Just like Kone Sanloen just mentioned about how the government is now intent on terrorizing its own population. I mean, needless to say. So it adds to our documentation efforts. There is no change in how the documentation difficulties were there prior to the coup. I mean, my people were not allowed to move from one place to another. We couldn't get medical treatment. We couldn't go to schools. And that's still the case. That's still the status quo. So there's no change in that. Those who are languishing in the refugee camps, we still have the human rights challenge, basic fundamental human rights challenges out there. So the coup, in some way or the other, has worked on sort of a positive side in terms of documentation efforts. However, just like Sister Yasmin mentioned, and she said it very eloquently, I'm not going to repeat that. This is an opportunity for the NUG, who is behind, of course, the documentation efforts as well on the other side, for them to collaborate holistically with the Rohingya and the other minorities, not only to utilize this as a catapult to legitimize their governance. So I'll stop over there, and I hope I answered your question. Thank you so much, Rice. I think we have 8 minutes left. Here's what I... 10 minutesပဲကြာမှာတော့လေ10 minutesမှာဆိုလို့ရှိရင်အကုန်လုံးကိုပြောပြချင်ပါတယ်။ကျွန်တော်တို့မှာမိကုန်းလေးတွေလည်းရှိပါတယ်။သုံးခုလေးခုရှိကျွန်တော်မိကုန်းတွေအကုန်ဖတ်ပြလိုက်ပါမယ်။ပြီးတော့ panelist တွေ assessment တို့ကနေပြီးတဲ့အခါမှာတူပဲဖြစ်စေတူပဲဖြစ်စေတရားပဲเนาะဒါတွေကိုဖြည့်ချင်တယ်ဆိုလို့ရှိရင်ဖြည့်လို့ရပါတယ်။ကျွန်တော်အကုန်လုံးကိုပေါ့เนาะဖွဲ့ပေးလိုက်ပါမယ်။နောက်ကနေပြီးတော့ခါဥတီထားမိကုန်းအလွယ်လို့ပါပထမဆုံးကပေါ့เนาะ NUG ကအခုပါလို့เนาะ ICJ မှုကအခုကောပေါ့เนาะသူကနေပြီး NUG တွေကမြန်မာနိုင်ငံကိုစားပြမရဘူးဆိုတဲ့အခါမှာ NUG ဘာလို့တင်ပါတယ်ဆိုပထမမိကုန်းကဒုတိယမိကုန်းကတော့ပေါ့เนาะခုကနေပြီးတဲ့အခါမှာ NUG ကအခုခရီးပေးတာတွေယုံကြည်ပါသလားအဲ့ဒါဆိုဒီမျိုးတော်လို့ပြီးသွားတဲ့အချိန်မှာကောဘာတွေမျှော်လင့်ထားဘာတွေမျှော်လင့်ထားပါသလဲနောက်ပြီးတော့ကျွန်တော်ကမင်ဂျာရီအတွက်အခုပြောင်းကာလเนาะသူပြောင်းကာလတရားမျှတမှုနေနဲ့ဘာတွေမျှော်မှန်းထားပါလဲဖြစ်ပါတယ်တခါမှဝေနေကိုမေးထားတာပါဒါဆို ULA ကကို Ranger တွေပြန်လည်ပြီးတော့ပြန်လည်ဖို့အတွက်ကိုဘယ်လိုထင်ပါသလဲတချို့ကလည်းပြောကြတာက NUG ULA နဲ့တူတွဲပြီးလှုပ်ချင်ဖြစ်ပေါ့เนาะဒါရခိုင်မျိုးသားဖွဲ့ချုပ်ရခိုင်တော့ရခိုင်တက်တော်တို့နဲ့လှုပ်တင်တယ်လို့လည်းပြောတာလည်းရှိပါတယ်အဲ့ဒါကပေါ့เนาะကောင်းမယ်ထင်ပါသလားဒီမိကုန်းလေးက panel လေးနဲ့ကနေပြီးတဲ့အခါကိုဖြေချပြဖြစ်ပါတယ်ဒါဆက်စပါတို့ကနေပြီးဖြေချတဲ့မိကုန်းလေးတွေကိုယူပြီးတော့ဖြေပေးဖို့ဖိတ်ခေါ်ပါတယ်ကျေးဇူးတင်ပါတယ်မေးပေးတဲ့အတွက်လည်းကျေးဇူးတင်ပါတယ်ကျမကဘုနော်ကျမကအရီယာစီဝေးမှာကျမပြောခဲ့တာကဘာလဲဆိုရင်တော့ကျမတို့တွေဒီပြောဒီလိုပေါ့နော်ကျွန်တော်တို့ကနေပြီးတဲ့အခါမှာဆိုလို့ရှိရင်တော့သူကနေပြီးတဲ့အခါလို့ပို့လို့တဲ့အပိုင်းပဲဖြစ်ပါတယ်ဒါရီဟာဆိုလို့ရှိရင်တော့သူကနေပြီးတဲ့အခါမှာဆိုလို့ရှိရင်သူကနေပြီးတဲ့အခါမှာဆိုလို့ရှိရင်တော့ဒါဆိုလို့ရှိရင်နောက်တစ်ခုကနေပြီးတဲ့အခါမှာဆိုလို့ရှိရင်တော့သူတို့နေနဲ့ကနောက်တစ်ခုကပေါ့နော်သူကနေပြီးတော့
ဒါတွေဟာဆိုလို့ရှိရင်ကျွန်တော်ရှိတဲ့ need ခုလည်းဖြစ်ပါတယ်နောက်ပြီးတော့တခြားသူတွေကနေပြီးတော့လည်းမျိုးမျိုးလည်းပြောကြပါလိမ့်မယ်နောက်ပြီးတော့အေးပဲဖြစ်မယ် ULA ခိုက်တက်တော့ပဲဖြစ်မလား NUG ပဲဖြစ်မလားနော်အမျိုးမျိုးပေါ့တော့ပြောကြမှာတခြားတွေလည်းဖြစ်နိုင်ပါလိမ့်မယ်တခြားသောဆက်တူချင်ပါမယ်အကျိုးသက်ဆိုင်သူတွေကအာဏာရှိတဲ့လူတွေအကုန်လုံးကပေါ့နော်အကုန်လုံးကိုလည်းသူအမြင်နဲ့ပြောင်းနေတာပါပဲနော်ဆိုတော့ပြောင်းနေတာပဲအာဏာရှိလူတွေပြောင်းနေတာမှဖြစ်တယ်ကျွန်တော်လိုတာကပါလဲဆိုလို့ရှိရင်မဟာဗျူဟာလေးတစ်ခုရှိဖို့လိုပါဒီမဟာဗျူဟာတစ်ခုနဲ့ဆက်ပြီးတော့သွားနိုင်မှာပါလူကြားတွေကိုဒီလူတွေတွေကိုကာကွယ်ပေးနိုင်ဖို့ပါကျွန်တော်တို့ပြည်သူတွေအတွက်ကိုကာကွယ်ပေးနိုင်မှုကမူလေးလိုပါတယ်ဒါမှပဲကျွန်တော်တို့ခါနေပြီးတဲ့အခါမဟာဒါကိုရှက်ပြီးတော့ဒီကာကွယ်မှုကိုရရှိတဲ့ခိုင်မဲ့မဟာဗျူဟာမျိုးတွေလိုပါတယ်เนาะပြောပြ repatriation ပြန်ပို့တာပြန်ဝင်ဖို့ဆိုဖြစ်နိုင်မှာဘယ်သူမှမဆိုဖြစ်နိုင်ပါတယ်တကူဖြစ်နိုင်ဖို့ဆိုတာကတကယ်အနည်းဆုံးကပေါ့နော်အနည်းဆုံးလိုအပ်ချက်တွေတစ်ဖက်ချက်တွေပြည့်မီမယ်မြေပြင်မှာရှိနေမယ်ဆိုလို့ရှိရင်တော့ရပါတယ်ဥမာဆိုကြလို့ရှိရင်တော့ပြောမယ်ဆိုလို့ရှိရင်နောက်ကိုပထမမဖြစ်ပါဘူးဆိုအာမခံချက်တွေလိုပါတယ်သူတို့မူလနေထိုင်ခဲ့တဲ့ဒေသတွေပြန်သွားနိုင်မှုရှိရပါလိမ့်မယ်ဒါတွေမကလူတွေလူခွေရေးတွေကိုလည်းအပြည့်အဝအာမခံပေးဖို့တွေလိုပါတယ်ဒါတွေမကပါဘူးတကယ်ကိုအရေးကြီးလာတယ်ပေါ့နော်ပြောမယ်ဆိုနိုင်ငံနဲ့ကာကထိုင်ဝမ်ကနေပြီးတဲ့အခါမှာဒါကိုစောင့်ကြည့်ဖို့အတွက်လို့တင်ချရှိဖို့လိုပါတယ်အဲ့မှာပဲတွားနေပြီးတဲ့အခါမှာခြေနေကိုကြည့်နိုင်ဖို့အတွက်ကတော့တခြားတော့ပေါ့နော်ရွေးမဲ့ဖြစ်စီတခြားတော့အဖွဲ့တွေပဲဖြစ်စီယူနေဆရာတို့တကယ်ကိုလူတွေကိုတော့စောင့်ကြည့်ပေးဖို့ကာကွယ်ပေးဖို့ခြေနေကိုဒါတွေကိုလိုအပ်မှာလည်းဖြစ်ပါတယ်ဒါမှပဲလေရှားမှာပါဒါခြေနေကကဲဒါဒီအခြေအနေတွေကိုဒါတွေပြည့်ပြီးတယ်ဆိုလို့ရှိရင်တော့ကျွန်တော်ထင်တယ်ဖြစ်နိုင်မယ်လို့ထင်ပါတယ်။ဘာကြောင့်လဲဆိုတော့ပြက်လက်ဒါကပြက်ပြီးတဲ့ခါမှာပေါ့နော်။ဒါက repatriation လို့ခေါ်တယ်။သူကပြန်သွားတယ်ဆိုတာဖြစ်ပါလိမ့်မယ်။ကိစ္စတက်အနေနဲ့သာသွားရမယ်ဆိုကြလို့ရှိရင်တော့လေ तू ကနေမလို့တင်ဒါကနေပြီးတော့လေလူဝဲမဲစာဆိုလို့ရှိရင်လည်းဖြစ်ပါတယ်။ဒါတွေဟာဆိုလို့ရှိရင်တော့ तू ကနေပြီးတဲ့ခါမှာဆိုလို့ရှိရင်တော့ तू ကနေပြီးတဲ့ခါမှာဆိုလို့ရှိရင်တော့သူတို့ကနေလို့နိုင်တဲ့အပိုင်းပဲလည်းဖြစ်ပါတယ်။ဒါတွေကနေပြီးတဲ့ခါမှာဆိုလို့ရှိရင်တော့ဒါကိုပေါ့နော် तू ကနေပြီးတဲ့ခါမှာဆိုလို့ရှိရင်တော့ तू ကလုပ်လို့ရတာလည်းဖြစ်ပါတယ်။ဒါတွေဟာဆိုလို့ရှိရင်ဒါဆိုလို့ရှိရင်တော့နောက်ကနေပြီးတဲ့အခါမှာဆိုလို့ရှိရင်တော့သွားနေပြီးတဲ့အခါမှာသူတော့ဒါတွေကိုပေါ့နော်သွားနေပြီးတဲ့အခါလို့ရတဲ့အပိုင်းဖြစ်ပါတယ်ဒါတွေဟာဆိုလို့ရှိရင်တော့ तू ကနေပြီးတဲ့အခါမှာဆိုလို့ရှိရင်တော့ तू ကနေပြီးတဲ့အခါမှာလို့ရအပိုင်းပဲဖြစ်ပါတယ်ဒါပေမဲ့အဲ့ဒါကိုဆိုလို့ရှိရင်လည်း तू ကနေပြီးတဲ့အခါမှာဆိုလို့ရှိရင်လည်းပဲ तू ကနေပြီးတဲ့အခါမှာဒါကိုလည်းပေါ့နော် तू ဒါကိုလည်းပေါ့ဒါတိုင်းပါဝင်မှုတွေကိုလည်းရှိနိုင်တယ်ပေါ့နော် तू ကနေပြီးတဲ့အခါမှာဒါကိုလည်းပဲ तू ကနေပြီးတဲ့အခါမှာလည်းဒါကိုလို့ရပါတယ်အဲ့လိုဆိုခဲ့လို့ရှိရင်တော့ तू ကနေပြီးတော့ဘယ်ဖူးမှမဆိုပေါ့နော် तू ကနေပြီးတဲ့အခါမှာဆိုလို့ရှိရင်တော့ဒါကိုလည်းပေါ့ तू ကနေပြီးတဲ့အခါမှာဆိုတော့ဒါကိုလည်းပေါ့နော်ဒါဒီ interview တွေရှိနိုင်မယ်လို့ပြောဟုတ်ပါတယ်ဒီမှာ Jasmine လည်းထောင်ထားတာလည်းတွေ့ပါတယ်နော် Jasmine ဖြည့်ချင်တာများရှိတာဖြည့်ဖို့ပါဟုတ်ကဲ့ပါဒါဆိုလို့ရှိရင်တော့ तू ကဒီမိကုန်းလေးကိုကျွန်မနည်းနည်းလေးပြောင်းပြီးတော့မေးချင်ပါတယ်ဒါဆိုလို့ရှိရင်တော့ तू ကနေပြီးတဲ့အခါမှာဆိုလို့ရှိရင်တော့ဒါတွေဟာဆိုလို့ရှိရင်တော့ तू ကနေပြီးတဲ့အခါမှာဆိုလို့လာဆိုလို့ရှိရင်တော့ပေါ့နော် NUG နဲ့ပြောရမယ်ဆိုလို့ရှိရင်တော့ဒါပေါ့နော်ဒါတွေဟာလေးပေါ့နော်ဒါဆိုလို့ရှိရင်တော့ तू ကနေပြီးတဲ့ဆိုတော့ဒါဆိုလို့ရှိရင်တော့ဒါကိုပေါ့နော် तू NUG ပဲဖြစ်စေဘယ်လိုတလိုက်ပဲဖြစ်စားစေဒါဆိုလို့ရှိရင်တော့ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ဘယ်လိုပဲဖြစ်နေပါစေဒါဆိုလို့ရှိရင်တော့ तू ကနေပြီးတဲ့အခါမှာဆိုလို့ရှိရင်တော့သူတို့တကယ်ကိုကြည့်ရမှာကဘာတွေလုပ်နိုင်မလဲကျမတို့ကဒီတော်လိုင်းကြီးကနေရှစ်ဆက်သွားရမယ်ဆိုတာကပြောမယ်ဆိုဘာတွေလိုချင်တာလဲအဲ့ဒါကဘာတွေကိုဒါကိုအခုလည်းဘာတွေလိုချင်လဲဆိုတော့အခုလည်းအကျိုးမှန်းကြည့်ရပါလိမ့်မယ်တန်ဖိုးကိုအခြေပြုတဲ့လူ့ဘောင်အဖွဲ့အစည်းတစ်ခုတိစောက်ဖို့စ조사နေတာလားအဲ့ဒါဆိုလို့ရှိရင်တော့ဒါဆိုလို့ရှိရင်တော့အခုတည်းကတန်ဖိုးဆိုတာရှိရမှာဖြစ်တယ်เนาะအခုနောက်မှမဟုတ်ဘူးအခုချိန်ကဆမ်းမှာဖြစ်တယ်အခုချိန်ကအခုတော့ကျမကနေပြီးတော့စားပိုင်းပြောခဲ့တာတွေပါလာပါတယ်ဒါတွေကနေပြီးတဲ့အခါတိကျတိကျကိုဥဆောင်တွေပါဝင်မှုတွေရှိဖို့လိုပါတယ်တိကျတိကျသူတွေကိုသူတို့ကိုဆွေးနွေးဖို့လိုတယ်အကုန်လုံးကိုအားလုံးသောသူတွေ NUG မှာမဟုတ်ပါဘူးအားလုံးသောသူတွေအကုန်လုံးကလည်းပြ NUG တွေကျွန်မပြောခဲ့သလိုပါပဲသူတို့ဒီထက်ပိုပြီးလုပ်ဖို့လိုပါတယ်လုပ်ဆရာကြီးတွေရှိပါတယ်သူတို့က domestic ကပါလေဆိုသူတို့ကိုသူတို့တာဝန်ခံမှုလိုပါတယ်သူတို့ကိုယ်တိုင်တာဝန်ခံမှာဖြစ်သူတို့ကိုသူတို့လည်းစံတွေကိုမြင့်မားထားဖို့လိုပါတယ်အဲ့ဒါဘယ်လိုပုံစံရှိမှလဲအဲ့တော့ Ranger အတန်းခွဲတဲ့ကိုဘယ်လိုပုံစံရှိနေမလဲဒါတွေဟာဆိုခဲ့လို့ရှိရင်တော့လူတဲ့ဘိုင်းနေလည်းဖြစ်ပါတယ်ဒါတွေခါဆိုလို့ရှိရင်တော့ तू ကနေပြီးတဲ့ခါမှာဆိုလို့ရပိုက်တွေပါအဲ့ဒါကိုပြောပြီးတော့ခါမှာလူတွေကိုလည်းပေါ့နော်အလုံးလုံးဖို့လူတွေခတ်ဖို့လိုပါတယ်ကျွန်တော်တို့လည်းတကယ်ထိတွေ့ဖို့ဆွေးနွေးဖို့လိုပါတယ်တကယ်ကိုထက်ထက်ရှန်ရှန်ကိုလုပ်ဖို့လိုတာဖြစ်ပါတယ်ကျွန်တော်တို့ကနေပြီးတော့ကျွန်တော်တို့ Rohingya နဲ့တွေ့ပါတယ်ဆိုပြီးတော့အချက်လေးပြလိုက်ရုံလောက်ပဲတွားနေပြီးတော့ဟန်လေးဟန်ပြလို့ဖို့မဟုတ်ပါဘူးကျွန်တော်တို့ကတကယ်ကိုလူတွေအကုန်လုံးပါဝင်တာဖြစ်တယ်ဘယ်သူမှဆိုကျွန်တော်တို့ကနေပြီး NGO ဖြစ်စေတကယ်တက်ကြလို့ Rohingya ဖြစ်စားတော့တိုင်းသားတွေဖြစ်စေတကယ်ကိုညဉ့်ညမ်းစွာလှုပ်ဆောင်မှုတွေမှာပါဝင်နိုင်တဲ့လူတွေပြန်မျိုးဖြစ်ဖို့လိုပါတယ်ဒါတွေမကောက်ကျွန်တော်ဒါလေးကိုလည်းထောက်ပြချင်တာလေးရှိပါတယ်ဒါကလုံးတင်တာလေးတစ်ခုပါနိုင်ငံတကာအတိုင်းဝင်ပတ်သက်ပြီးတဲ့နိုင်ငံတကာလူခွေရေးနဲ့ပတ်သက်ပြီးတဲ့အခါမှာဆိုလို့ရှိရင်ပြောချင်တာလေးလေးရှိပါသေးတယ်အဲ့တော့ဘာတွေလဲနောက်တစ်ချက်ဘာတွေလုပ်နိုင်လဲဆို NUG ကိုနိုင်ငံတကာတွန်းတင်ပါတယ် NUG ကိုလည်းမှတ်ခဲ့တဲ့လမ်းကြောင်းပဲသွားအောင်လို့ပို့လိုပါတယ်ဒီချိန်ထဲမှာပဲ NUG ကိုဘောတော့သွားနေပြီးတဲ့အခါမှာသူတို့လုံးနိုင်အောင်လို့လည်းပံ့ပိုးပေးဖို့ဖြစ်ပါတယ်နိုင်ငံတကာအတိုင်းဝင်ကတွန်းပေးလို့ရပါတယ်သူတို့ရှစ်ဆက်ပြီးတဲ့အခါမှာ Rohingya တွေကိုRohingya တွေအရှင်းနိုင်ဖို့ Rohingya တွေပါဝင်နိုင်ဖို့အတွက်ကိုတွန်းပေးလို့ရပါတယ်တကယ်ကိုဘောတော့သွားနေအကြောင်းအရာပဲချိန်မဲ့ခေါင်းစုပဲရှိနေပါစေဒါတွေကိုလည်းတောင်းပေးလို့ရပါတယ်ဆွေးနွေးပေးပါဒါတွေကိုပြောမြန်မာနဲ့ပတ်သက်တဲ့အကြောင်းတွေပြောတဲ့အခါမှာဆို Rohingya အကြောင်းကိုလည်းတရားရပါဝင်ဖို့လိုပါတယ် Rohingya တွေကဘယ်မှာလဲဆိုတာမေးလို့ရပါတယ် Rohingya တွေဘယ်ပါမှာလဲဆိုတာမေးလို့ရတယ် Rohingya တွေကဘယ်သူတွေနဲ့ဆွေးနွေးနေဆိုတာမေးလို့
လို့ရပါသူပြင်တော့ဒါလူရှင်တွေပြောလို့ရပါတယ်တေချာလို့ပါမေးပါဒါလေးကိုအမြဲတမ်းကိုမေးပါတကယ်ပဲတကယ် region တွေကိုထိတွေ့ဆွေးနွေးနေလားဆိုတာဒီကိုပြောဖို့လိုပါတယ်ဒါဒီကို region တွေအဖွဲ့အစည်းတွေခါကိုပါဝင်နေတာဆိုတာကိုမေးရမယ်ဒီလိုနည်းနဲ့ပဲဒီနေ့ကိုလို့မှာဒါဆံပြလုပ်သွားမှာဖြစ်ပါတယ်မြန်မာလူ့အဖွဲ့အစည်းတွေဖက်လူအဖွဲ့အစည်းတွေကမြန်မာဒီနေ့ကအစွမ်းအနေနဲ့ကကိုဒါတွေခါပေါ့တကယ် region တွေကိုပေါ့ဒီပဲရှိစွာလုပ်နိုင်တဲ့အပိုင်းပဲလည်းဖြစ်ပါတယ်ဒါတွေဟာ solution တော့လေနောက်လေးနဲ့ဆိုကြလို့ရှိရင်တော့သူကနေပြီးတဲ့ခါမှာပေါ့နော်လုပ်ချင်မှာနောက်တစ်ခုကပါလဲ solution တော့ဒီကိုပေါ့နော်ပြန်ပြီးတဲ့ခါမှာကျွန်တော်တို့ကနေပြီးတဲ့ခါမှာဟိုအခုနေမှာဖြစ်နေတာကအခုလည်းရှိမှာပေါ့နော်ရှိမြနောက်မြမိလိုက်နှိမ့်နေရတယ်ဆိုတာနားလည်ပါဒီမှာပုံမကောင်းမလို့နိုင်ငံအနာဂတ်ကိုမျှော်မှန်းဖို့လေလိုပါတယ်ဒါလေးကတော့အရှိကြီးတဲ့ချက်ပဲဖြစ်ပါတယ်ဟုတ်ကဲ့ပါ yes ကျေးဇူးတင်ပါတယ်ဆရာထုတ်ခင်ပြောပြပါကျွန်တော်အချိန်အများကြီးတော့ဒီမေကွန်းကကျွန်တော်အချိန်အများကြီးပြီးပါခင်ဗျဒါမဝေလည်းဖြည့်ပြီးသားဖြစ်တယ်နောက်ပြီးတော့နော် Jasmine လည်းဖြည့်ချပေးပြီးတယ်ဖြစ်ပါတယ်ကျွန်တော်နည်းနည်းလေးပဲပြောပါမယ်ခင်ဗျဒါကတခုကတော့ကျွန်တော်တို့ကပေါ့နော်မြင်ကျင်တာကတော့ကျွန်တော်တို့အနေနဲ့ကနေပြီးတဲ့အခါမှာအခုပေါ့နော်ရခိုင်မှာရှိတဲ့ကျွန်တော်ညီကိုပေါ့နော်မှလည်းကျွန်တော်တို့အတူတူကဘေးမဲ့ရှင်ပြီးအတူတူကနေထိုင်ခဲ့ကြတာဖြစ်ပါတယ်ဒါဆက်စုနေပေါင်းများစွာကြောင့်စစ်တပ်ရဲ့သွေးခွဲအုပ်ချုပ်မှုတွေကြောင့်လည်းဖြစ်လာတာဖြစ်တယ်ကျွန်တော်တို့ကပြောမယ်ဆိုရင်တော့ NUG ကိုလည်းကျွန်တော်တို့ကနေပြီးတော့ ULA ပေါ့ပဲနော်အေးပဲဖြစ်စေပြီးတော့အကုန်လုံးအတူတွဲပြီးလုပ်တဲ့နေဆိုတာလည်းမှန်ပါတယ်တစ်ခုကတော့ကျွန်တော်တို့ကဒီမှာအခုလည်းရှိနေတဲ့ပြဿနာတစ်ခုပါဗျဒီလိုဒါက Rohingya ဘက်ကတော့ကျွန်တော် Rohingya တွေကလည်းပြောဖို့လိုတယ်ဗျ Rohingya တွေပြောဖို့လိုပါသူကနေပြောမယ်ဆိုလို့ရှိရင်ဘယ်ကျွန်တော်တို့ကို Rohingya ဆိုတဲ့ identity ကိုကျွန်တော်တို့ရဲ့ identity ကျွန်တော်တို့ရဲ့tiêuလက်ခဏလက်ခံတဲ့အသိမဲ့ပြီးတော့ဘူးမှမရှိပါဘူးဒီဖွဲ့ကတော့ဒီနာမည်တော့မကြိုက်ဘူးဒီဖွဲ့ဒီနာမည်လည်းမခံဘူးအဲ့လိုမျိုးပဲကျွန်တော်အမြဲတမ်းတော့သိနေကြပါတယ်ကျွန်တော်နာမည်ထိုးခင်ပါခင်ဗျကျွန်တော်နာမည်ထိုးခင်ပါထိုးခင်ဆိုကျွန်တော်နာမည်ထိုးခင်ကျွန်တော်ထိုးခင်လို့ခေါ်မှာဖြစ်တယ်ဒါကျွန်တော်တိုင်းသားလူမျိုးတွေနာမည် Rohingya ဖြစ်တယ်ကျွန်တော်တို့ကလည်း Rohingya လို့ပဲအသိမဲ့ပြုမှာဖြစ်ပါတယ်ကျွန်တော်တို့နာမည်နဲ့အသိမဲ့ပြုမှာဖြစ်တယ်စစ်တပ်ကအာဏာမသိမ်းကဖြစ်ခဲ့NUG ကဒါကိုကြည့်လိုက်ပါအဲ့ဘက်ကဘက်ကိုကြည့်လိုက်မယ်ဆို NUG ဘက်ကနေဒါကိုပြောမှာဖြစ်တယ်သူတို့တွေနဲ့ကသူတို့တကယ်ကိုပဲပေါ့စစ်တပ်ကိုဖယ်ရှားခြင်းနဲ့ဆိုလို့ရှိရင်စစ်တပ်ကဘာပဲစခဲ့တာက60နှစ်တည်းကစခဲ့ပါအဲ့60နှစ်တိုင်းကြီးအကုန်လုံး60နှစ်နောက်ပိုင်းဖြစ်တဲ့အကုန်လုံးကိုဖျက်ပြရမှာဖြစ်တယ်ဥပဒေတွေဖျက်မှာဖြစ်တယ်နောက်ပြီးတော့တစ်ချိန်တည်းမှာတော့ကျွန်တော် NUG ကိုကျန်တဲ့သူတွေနဲ့ကျွန်တော်အလုပ်ဖို့ကျွန်တော်ကြိုးစိုးတယ်နောက်ပြီးတော့သူတို့ကဒါကိုလည်းအစစ်တစ်ခုလို့လောက်သွားတယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ကနေပြီးတဲ့အခါမှာသူတို့အနေနဲ့ကနေပြီးတဲ့အခါမှာဆိုလို့ရှိရင်တော့တကယ်ဘာတွေဖြစ်နေလဲဆိုတော့အဖြစ်မှန်ကိုလည်းလက်ခံဖို့လိုပါတယ်ဒါတွေမကပါဘူးကျွန်တော်တို့ကငြိမ်းချမ်းစွာအတူရှင်တဲ့တရားရေးဆိုတော့ကျွန်တော်တို့ယုံကြည်ပါတယ်ကျွန်တော်တို့နေကနေပြီးတဲ့အခါမှာဆိုလို့ရှိရင်တော့အားလုံးနဲ့ကိုကျွန်တော်တို့ခိုင်နေတဲ့အကုန်လုံးပဲနေတဲ့ပိုင်းပဲလည်းဖြစ်ပါတယ်ဒါတွေဟာဆိုကြလို့ရှိရင်တော့ तू ကနေပြီးတဲ့အခါမှာ तू ကနေပြီးတဲ့ခါလို့တဲ့အကောင်ပဲဖြစ်ပါတယ်ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ကနေပြီးတဲ့အခါမှာ तू ကယုံကြည်ပိုင်းပဲလည်းဖြစ်ပါတယ်ကျွန်တော်တို့ခရာဆိုရှိနေတဲ့သူတွေဆိုတာကိုလက်ခံပေးစေချင်ပါတယ်ဘာကြောင့်လဲဆိုကျွန်တော်တို့က Rohingya တွေကရှိပါတယ် Rohingya ဆိုတာကကျွန်တော်တို့ကနေပြောနေတာဖြစ်တယ်เนาะကျွန်တော်တို့မှဆိုလို့ရှိရင်တော့အများကြီးလည်းကျွန်တော်တို့မှလည်းပဲเนาะရှုပ်ထွေးမှုတွေလည်းရှိပါတယ်ဒါကလည်းပေါ့နော်ကျွန်တော်တို့ကနေနောက်ဆုံးအချက်လေးပဲလည်းဖြစ်ပါတယ်ဒါတွေဟာဆိုကြလို့ရှိရင်တော့နောက်တစ်ချက်ကပေါ့နော်ကျွန်တော်ဒါလည်းဆက်နေတာလေးတစ်ချက်ကတော့ NUG ကဒီမှာဘောတော့ NUG ကနေပြီးတဲ့ခါမှာဘောတော့ကျွန်တော်တို့ကနေပြီးတဲ့ခါမှာဒီလိုမျိုးတွေဘော ICJ မှုနဲ့ပတ်သက်ပြီးတဲ့ခါမှာဆိုလို့ရှိရင်တော့ဘောတော့သူဘာတွေလုပ်တင်တယ်လဲဆိုတာပြောမယ်ဆိုတော့ကျွန်တော်တို့အားလုံးကတော့မြင်ချင်တာက NUG ကိုမျိုးကိုစားပြတာမြင်စေချင်ပါတယ် ICJ မှာဒါမဲ့ဒါမဖြစ်လာဘူးဘောတော့ဒါကဆိုလို့ရှိရင်တော့သူတို့ကနေပြီးတဲ့ခါမှာဆိုလို့ရှိရင်တော့သူတို့ကဒါကိုလည်းတရားရုံးကနေပြီးတော့ပဲဆုံးဖြတ်တာမျိုးဖြစ်ပါတယ်ဒါဆိုလို့ရှိရင်တော့ဒါဆိုလို့ရှိရင်ကျွန်တော်တို့ကနေအခုမြင်နိုင်တာကတော့ဘောတော့သူကနေပြီးတဲ့ခါမှာဆိုလို့ရှိရင်တော့သူကနေပြီးတဲ့ခါမှာဒါကိုလည်းဘောတော့သူကနေဘာဖြစ်နေပါစေပေါ့နော်ကျွန်တော်စမ်းကြည့်လို့ရပါတယ်ဒါတွေဟာဆိုလို့ရှိရင်တော့ကျွန်တော်တို့ကနေပြီးတဲ့ခါမှာနော်ဒီလိုပေါ့နော်သူကနေပြီးတဲ့ခါမှာဒါကိုပေါ့နော်သိနိုင်မှာတွေပဲဆိုတော့ NUG မှာတော့တင်ကြတာက NUG မှာဆိုလို့ရှိရင်အများကြီးပေါ့နော် NLD ခေတ်ကာလတော့က NUG ဟာသိပါတယ်နော်တချို့တော့ကျွန်တော်တို့က NUG ပါတချို့တော့ NUG ထဲမှာလည်း NLD ရဲ့လူတွေလည်းရှိနေပါတယ်အဲ့တော့ရှိနေတဲ့အခါကျတော့သူတို့လည်းဒါကိုလည်းထွက်ဆိုလို့ရပါတယ်သူတို့ပံ့ပိုးပေးလို့ရပါတယ်ဒါတွေဖြစ်နေတယ်ဆိုတာနော်ဂမ်ဘီယာအဖွဲ့ကိုသူတို့ပံ့ပိုးကူညီပေးလို့ရပါတယ်သူတို့လုပ်လို့ရတာတွေကနော်သူတို့ထွက်ဆိုတက်သိထွက်ဆိုပေးလို့ရပါတယ်စစ်တပ်ကဘာလုပ်ခဲ့တယ်လဲဆိုတာလို့ရပါတယ်ဒီချက်ကလည်းကျွန်တော်တို့ NLD ကနေပြီးတဲ့အခါဖိအားပေးနိုင်တာတခုလည်းဖြစ်ပါတယ်ကျွန်တော်တို့ကနေပြီးတော့ဒါတော့တူညီတဲ့ရန်သူကိုကျွန်တော်တို့အတူတက်ခိုက်နိုင်မယ့်နည်းလမ်းတစ်ခုလည်းဖြစ်ပါတယ်ဒါဆိုလို့ရှိရင်တော့ NUG နေတဲ့အခါဒါကလုံနိုင်မယ့်အရာလေးတစ်ခုလို့လည်းကျွန်တော်မြင်ပါတယ်ဒါလည်းအရေးကြီးတယ်လို့လည်းမြင်ပါတယ်တစ်ချိန်တည်းမှာပဲ NUG ကနေပြီးတဲ့အခါမှာဆိုလို့ရှိရင်တော့ तू ကဒါကိုလည်း NUG ကနေပြီးတဲ့အခါမှာဆိုဒါကိုနော် Family Manager Report ကိုလက်ခံဖို့လိုပါတယ်ဒါဆိုလို့ရှိရင်တော့ तू ကနေပြီးတဲ့အခါမှာဆိုလို့ရှိရင်တော့ဒါမှပဲကျွန်တော်တို့ရှစ်ဆက်သွားနိုင်ပါလိမ့်ဖြစ်ပါတယ်ဆိုလို့ရှိရင်တော့ तू ကနေပြီးတဲ့အခါကျွန်တော်တို့ကသူတို့လုပ်သွားတဲ့အပြုသဘောဆောင်တဲ့ခြေလှမ်းတွေကိုတွေ့ရအဆင့်တွေကိုတွေ့ရပါကျွန်တော်တို့လည်းကြိုးစိုးပါတယ်ဒီတက်ကိုပိုးပြီးတော့လည်းအပြုသဘောဆောင်တဲ့အဆင့်တွေကိုလည်းနောက်ထပ်ကိုလည်းလှုပ်စေခြင်းပါတယ်ဒါတွေကပြောမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ Ranger ကျွန်တော် site တွေပဲဖြစ်စေတော့အသိမဲ့ပြုလို့တဲ့ချိန်ထဲမှာပဲကျွန်တော်အနေနဲ့ကနေပြီးတဲ့အခါမှာဒီလိုတွေပေါ့နော်နောက်ပြီးတဲ့အခါမှာပေါ့နော် Ranger တွေကိုခွဲချက်ဆက်တဲ့ဥပဒေတွေကိုဖျက်သိမ်းလို့ပါ Ranger ကိုလည်းတိုင်းသားလူမျိုးတွေနဲ့အသိမဲ့ပြုလို့ပါကျွန်တော်ဒီလောက်နဲ့ share လိုက်ပါ The last word now to Nay Sanwin.
Yeah, thank you, Priya. So I just want to add a few lines. Kotunke has covered. So regardless of whether they can represent at the ICJ or not, it doesn't matter. When the UN credential committee decide whether the NUG is the government of Myanmar or the military regime, then they can represent again there. But meanwhile, they have the people mandate. I don't recognize the military regime as a government, and also they are the main perpetrator. So for me, if I have to recognize a government of Myanmar, I will recognize the NUG. So NUG as a government, they don't, of course, they don't have the the UN recognition, but at least they are dealing with the the government across the world, European government, the even US government and the ASEAN government. So they have the power. Of course, they don't have the, they don't control the territory, but in near future, they will control the territory, and they have the people mandate. The majority of the people in Myanmar are supporting them. They have also international support. As of now, what they should do is, as a government, they can consult with the expert lawyer, genocide scholar if they want, or without even consultation. They know, what happened to Rohingya in the past 45 years since 1978, and especially in 2017, in front of their eyes, before their eyes, because they now NUG cabinet member were the member of the Allstate, the NLD government. They know very well, they have the evidence. So all they should do is denounce the genocide. That will really, really help for the case at the ICJ, the case at the ICC, the case at the Argentina, and also Rohingya will be very happy, and they will also gain the international support for doing the right thing. That is all I want to say. Thank you so much. Thank you so much. To be honest, I mean, I would love for this panel to continue, but I know we've come to the end of the allocated time we had. The beginning, we were talking about how there are so many issues to talk about. I can only say this: it's been an absolute privilege to facilitate this discussion with this incredible panel. And I would just say that, for anybody who wants a view on all the issues that are facing the Rohingya today, linked to the international justice processes, linked to repatriation, the NUG, the Myanmar coup, this should be required watching, quite frankly. And I've learned an incredible amount from all of you today. And I think I will really be reaching out again to have further discussions and to, learn more and understand more. And, I really sincerely hope that this video goes to as many people as possible and they can get a real understanding of the issues and the challenges, but also I think the illumination for the path forward that all of you have presented and that we should really take on board and consider very seriously for next steps in Myanmar. So with that, I would say thank you very much to the entire panel and to all the host organizations, and wishing everybody a good day and much learning from this discussion. Thank you. Thank you. Thank you, Priya. Thank you, everyone. Assalamu alaikum. Thank you very much. Thank you, Priya. Thank you very much, everybody.